ဘုန်းဘုန်းတို့45မိနစ်လောက်တရားနာကြเนาะဒီနေ့သာသနာတော်နေ့2564ခုကောဇာနေ့1382ခုတစောင်းမုံလာပြီကျော်9ရက်2020ခုနှစ်12လပိုင်း6ရက်စနေနေ့ညချမ်းခါကာလစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမုံရက်ွက်တိစာရွှေစီကျောင်းတိုက်အတွင်းမှာစနေတနေ့ငွေဥပုံနေ့ညများလိုင်မောကနေတရားနာယူကြတယ်တရားနာပေသပေါင်းသူတော်ကောင်းတို့ကိုအဓိကရည်ရွယ်ပြီးတော့တရားဒေသနာများဘုန်းဘုန်းတို့45မိနစ်ခန့်မြတ်ဟောကြားနေကြတယ်ပေါ့နော်အဲ့တော့ဒီကနေ့ညဓမ္မဒါနအလှူရှင်များကတော့နှစ်ဖက်မိဘများဖြစ်ကြတဲ့တကကြီးဦးဝင်းမြင့်တကမာကြီးဒေါ်ဝင်းဝင်းကြီးတကကြီးဦးဝင်းရွှေတကမာကြီးဒေါ်နွဲ့ကြီးတို့ကိုအမှုထားပြီးတော့ဒေါက်တာမင်းစောဟန်ဒေါက်တာနော်ဇာဝင်းတမောင်မင်းဝေရံဦးသမီးမတ်သိန်းဟေမန်ဦးမိသားစုဝန်းလေးမျိုးတဲ့ဒီမိသားစုရဲ့ဓမ္မဒါနဓမ္မပူဇာကိုအကြောင်းပြုပြီးတော့ဒီကနေ့ညမြတ်စွာဘုရားဟောခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြမယ်ရည်ညွှန်းကြည့်ကြနော်အဲ့တော့ဒီကနေ့ဘုန်းဘုန်းတို့တရားနာပိသက်ပေါင်းသူတော်ကောင်းတို့ကိုဘလို့တရားစကားမျိုးပြောခြင်းတော့ဆိုတော့ဓမ္မပဒပါဠိတော်ပကိဏကဝတ်မှာလာရှိတဲ့ဂါထာတော်လေးနှစ်ပုဒ်ကိုဘုံဘုံတို့ပြောဖို့စဉ်းစားထားတယ်တရားတွေကိုဒီတစ်လအတွင်းမှာ50ကာလောက်ဟောမှာဆိုတော့ဘလို့များဟောရမလဲတရားတွေလည်းထပ်ပြီးတော့လည်းမနေခြင်းဘူးပေါ့နော်အဲ့တော့ဓမ္မပဒပါဠိတော်ထဲမှာလာတဲ့ဂါထာလေးတွေကိုတော့အစီအစဉ်တွေကြဟောရရင်များကောင်းမလားလို့ဒီလိုလဲစဉ်းစားမိတယ်ဒါပေမဲ့ဂါထာတိုင်းကိုလည်းပဲအဲ့ဒါလိုစိတ်ကမဟောခြင်းများကိုယ်စိတ်ထဲမှာနော်ဒါလေးကိုဟောခြင်းတယ်ဒါလေးကိုပို့ပြီးတော့ဟောခြင်းတယ်ဆိုတာလည်းရှိသေးတာအဲ့ဒီတော့အစဉ်အတိုင်းဥစဉ်တို့သွားတာမျိုးမဟုတ်ဘဲနဲ့နော်ကြည်မိတဲ့ကိုယ်စိတ်ထဲမှာဟောခြင်းစိတ်ပေါက်တဲ့ဂါထာလေးတွေကိုပဲဟောမင်းလို့အဲ့ဒါလိုစင်သာမိတယ်ပေါ့နော်အဲ့ဒါဒီကနေ့တော့ပကိဏကဝတ်ထဲမှာလာတဲ့ဂါထာနှစ်ပုဒ်အဲ့ဒီဂါထာလေးနှစ်ပုဒ်ကအလွန်မှတ်သားစရာကောင်းတယ်အထူးသဖြင့်ဘဝမှာကိုဘာဖြစ်ချင်တယ်လဲဘာရချင်တယ်လဲကိုဖြစ်ချင်တာကိုဖြစ်အောင်လုပ်ဖို့ကိုရချင်တာကိုရအောင်ယူဖို့အဲ့ဒါကိုအတိတ်ကလမ်းညွန်ပေးတာ၏လို့ဆိုနိုင်တယ်။တော့ဘုံဘုံတို့တွေကကိုဖြစ်ကျင်တာတွေမဖြစ်ဘူးကိုရကျင်တာတွေမရဘူးဆိုတာအခြေခံအဖြစ်ကိုပဲကိုကဘာဖြစ်ကျင်တာတော့ကိုကဘာရကျင်တာတော့ဆိုတာကိုသိပြီးတော့မသေးကွဲကြဘူးလို့ထင်တယ်။ဒါကိုကကိုစဉ်းစားကြည့်တာပေါ့နော်။ငါဖြစ်ကျင်တာလည်းမဖြစ်ပါလား။ငါရကျင်တာလည်းမရပါလား။အဲ့လိုဖြစ်ကျင်တာတွေမဖြစ်ဖဲနဲ့ရကျင်တာတွေမရဘဲနဲ့လွဲချော်နေရတာအခြေခံအားဖြင့်ကိုဘာဖြစ်ချင်တယ်လဲကိုဘာရချင်တယ်လဲဆိုတာကိုသိပြီးတော့မသေးကွဲကြဘူးဒါကြောင့်ငါဘာဖြစ်ချင်တာတော့အခုလူဘဝရောက်လာတယ်အထူးသဖြင့်မှန်ကန်တဲ့အစုံမလို့ဆိုတဲ့သာသနာတော်မြတ်ကြီးနဲ့တွေ့ခွင့်ရနေအထူးသဖြင့်ဘုံဘုံတို့ယဟန်တော်တွေတိလရှင်တွေဆိုပို့ပြီးတော့ငါဘာဖြစ်ချင်တာတော့ဆိုတဲ့မေးခွန်းကိုပြီးပြီးပြင်းပြင်းဖြေနိုင်တဲ့အဖြေတစ်ခုရှိရမယ်ပေါ့နော်ပြီးတော့ငါကဘာရချင်တာတော့အဲ့ဒါလိုကိုဖြစ်ချင်တာကိုရချင်တာကိုကိုယ်စိတ်ထဲမှာတဲတဲကွဲကွဲအဖြေထုတ်နိုင်ပြီဆိုလို့ရှိရင်အဲ့ဒီကိုဖြစ်ချင်တာကိုဖြစ်အောင်ကိုဘယ်လိုလုပ်မလဲကိုဖြစ်ချင်တာကလကားဖြစ်လာမှာမဟုတ်ဖြစ်အောင်လုပ်မှာဖြစ်မှာဖြစ်အောင်လုပ်တဲ့နေရာမှာလည်းပဲနော်ဖြစ်เสียအကြောင်းတရားကိုညီညွတ်အောင်ကိုကဒါကိုဖြစ်ချင်တယ်ဆိုရင်အဲ့ဒါဖြစ်ဖို့အတွက်ကိုက်ညီတဲ့အကြောင်းတရားကိုလုံမှအဲ့ဒါလည်းဖြစ်မှာကိုကဒါဖြစ်ခြင်းနဲ့သ
ဆိုကြပါစို့ကိုကအဖြူဖြစ်ခြင်းနဲ့ဒါမဲ့ကိုလုံနေတာအမဲရာကြောင့်ကြီးလုံနေတယ်ဆိုကိုဖြစ်ခြင်းနဲ့အဖြူကဖြစ်မှာမဟုတ်တော့ကိုကဘာရခြင်းတလေအဲ့ဒါလို့ဆိုရင်ငါဘာရှားနေတာလဲကိုရခြင်းတာနဲ့ကိုရှားနေတာနဲ့ကိုက်အောင်မှဟုတ်တယ်မဟုတ်လားတော့ရှားနေတာတစ်မျိုးရခြင်းတာတစ်မျိုးဆိုဘယ်လိုလုပ်ရမလဲလုံနေတာတစ်မျိုးဖြစ်ခြင်းတာတစ်မျိုးဘယ်လိုလုပ်ဖြစ်မှာတော့တော့ကိုဖြစ်ကျင်တာနဲ့ကိုလုတာနဲ့အကြောင်းအကျိုးကိုက်ရလားစဉ်းစားစီခြင်းတော့နော်ကိုရကျင်တာနဲ့ကိုရှားနေတာနဲ့ရောအကြောင်းအကျိုးကိုက်ရလားအကြောင်းအကျိုးမကိုက်ဘူးဆိုရင်တော့ဖြစ်မှာမဟုတ်ဘူးရမှာမဟုတ်အဲ့တော့ဘုန်းဘုန်းတို့သာသနာတော်မှာလူဖြစ်လာကြတဲ့ပုံကိုယ်တွေအထူးသဖြင့်သာသနာတွင်မှာလူဖြစ်လာကြတဲ့ပုံကိုယ်တွေဘာဖြစ်ခြင်းတလေဘာရခြင်းတလေဒါကပါမန်ချိန်မှာလူဖြစ်နေတဲ့ပုံကိုယ်တွေအတွက်နဲ့ပုံကိုယ်ရဲ့အနေထားနဲ့မတူဘူးလို့ထင်ပါတယ်ဟုတ်လားအဲ့ဒါလေးကိုဒီကနေ့ဟောကြည့်ခြင်းเนาะဒီကထာလေးနှစ်ပုဒ်ကိုမြတ်စွာဘုရားကဗတိယမြို့မှာနေကြတဲ့ယဟန်တော်တွေကိုအကြောင်းပြုပြီးတော့ဟောတယ်အဘလို့ဒီကထာကိုဟောရတာလဲဆိုတော့အဲ့ဒီယဟန်တော်တွေကယဟန်တရားယဟန်အလုတ်ကိုအာမထုတ်ပါပဲနဲ့သူတို့စီးတဲ့ဖနက်တွေကိုပဲလှပအောင်အမျိုးမျိုးပြင်ဆင်နေကြတယ်ဖနက်ကိုအမျိုးမျိုးဂတိပါလေးနဲ့လှုပ်လိုက်ဟာမျက်နှုနှုလေးတွေနဲ့လှုပ်လိုက်အဲ့ဒီသိပ်ပြီးတော့အေးမပါတဲ့အလုပ်တွေကိုလှုပ်ရင်းနဲ့ပဲသူတို့ရဲ့အချိန်တွေကကုန်နေမြတ်စွာဘုရားဟောတဲ့ဒေသနာတွေကိုသင်ယူတဲ့အလုပ်ကိုလည်းမလုပ်ဖြစ်ဘူးနောက်အဓိသီလဆိုတဲ့အကျင့်ကိုလည်းမကျင့်ဖြစ်ဘူးအဓိစိတ်ဆိုတဲ့အကျင့်ကိုလည်းမကျင့်ဖြစ်ဘူးနောက်အဓိပညာဆိုတဲ့အကျင့်ကိုလည်းမကျင့်ဖြစ်ဘူးအဲ့ဒါတွေစိတ်သုံးပြီးတော့နေတယ်တဲ့။ဘာတွေနဲ့ချိန်ကုန်နေတာတုန်းဆိုတော့စီးတဲ့ဖနက်ကိုလှအောင်ပအောင်ပြင်းရင်ဆင်ရင်နဲ့အဲ့ဒါနဲ့ပဲချိန်ကုန်နေတယ်။အဲ့ဒါကိုတိတော်မူလို့မြတ်စွာဘုရားကအဲ့ဒီဗရိယမြို့ကိုကြွသွားပြီးတော့အဲ့ဒီယဟန်တော်တွေကိုဟောတာ။ယဟန်တို့တဲ့။တန်တရားဝရှင်ရဲ့ကလွတ်မြောက်အောင်ဆိုတဲ့မုံမြတ်တဲ့ရည်ရွယ်ချက်နဲ့တင်းတော်ဟာယဟန်ပေါင်ကိုဝင်ခဲ့ကြတယ်။အခုယဟန်ဖြစ်ကြယဟန်ဖြစ်ပြီဆိုတော့ကိုယ့်ရဲ့မူရင်းရည်ရွယ်ချက်ကိုဖြစ်ချင်တာကိုရကျင်တာဟုတ်လားအဲ့ဒါတွေကိုမရစေနိုင်နဲ့မဖြစ်စေနိုင်နဲ့เนาะရကျင်တာတစ်မျိုးလုပ်နေတာတစ်မျိုးဟုတ်လားဖြစ်ချင်တာတစ်မျိုးလုပ်နေတာတစ်မျိုးရကျင်တာတစ်မျိုးရှာနေတာတစ်မျိုးပေါ့အဲ့တော့ကိုယ့်ရဲ့ရည်ရွယ်ချက်နဲ့မကိုက်ညီတဲ့เนาะကိုထားတဲ့ပန်းတိုင်ကိုမရောက်စေနိုင်နဲ့လမ်းကြောင်းမှားတွေကိုရှောက်နေကြတယ်အလွန်မမြတ်တဲ့တရားတရားနဲ့ယဟန်ပြုခဲ့ကြပြီးတော့မှလုံနေတာတွေကလွဲနေတယ်အဲ့ဒါလိုမြတ်စွာဘုရားအမိန့်ရှိပြီးတော့ဒီကထာလေးနှစ်ပုဒ်ကိုဟောတာအဟောစရာကောင်းတာကအဲ့ဒါလိုလွဲချော်လို့သာလွဲချော်နေတာအဲ့ဒီယဟန်နေအကုန်လုံးဟာဒီတခါတာနှစ်ပုဒ်ကိုနားပြီးတော့ယဟန်တာဖြစ်မှာဒါလေးကိုလည်းဘုန်းဘုရားစဉ်းစားမိတယ်ပေါ့နော်အော်ယဟန်တာဖြစ်မဲ့ပုဂ္ဂိုလ်တွေတောင်းဘာဖြစ်နေလဲလွဲနေတယ်ပေါ့နော်ကိုဖြစ်ချင်တာနဲ့ကိုလုံနေတာမကိုက်ညီဘူးပေါ့နော်ကိုရကျင်တာနဲ့ကိုရှားနေတာလည်းမကိုက်ညီဘူးအဲ့ဒါမြတ်စွာဘုရားကိုက်ညီသွားအောင်မလုပ်ပေးအောင်တဲ့ပေးတာဟုတ်ရလားအဲ့တော့အထူးသဖြင့်ဒါယဟန်တော်တွေသီလရှင်တွေဆိုပိုးစဉ်းစားကြရကောင်းလူတွေဆိုတော့သူတို့ဖြစ်ကျင်တာတွေသူတို့ရကျင်တာတွေဟာအမျိုးမျိုးနေမှာပဲလေဟုတ်လားအဲ့တော့အဓိကပြောကျင်တာကသာသနာတွင်မှာလူဖြစ်လာတဲ့ပုံကိုယ်တွေအတွက်ဘာရကျင်တယ်လဲဘာရကျင်သင့်တယ်လဲဘာဖြစ်ကျင်တယ်လဲဘာဖြစ်ကျင်သင့်တယ်လဲခါလေးလေးကြောက်လည်းဖြစ်ချင်တာနဲ့ဖြစ်တင်တာနဲ့ကထပ်တူမကြတာလည်းရှိသေးတယ်။ရချင်တာနဲ့ရတဲ့တာနဲ့ကထပ်တူမကြတာလည်းရှိသေးတယ်။တကယ်ဆိုရင်ဖုန်းဖုန်းတို့ကတော့တရားသူတရားမြတ်တွေရတဲ့အနေအထားမျိုးကိုနော်ရှာရမှာပေါ့။တရားသူတရားမြတ်ကိုရချင်သင့်တယ်ပေါ့။သို့တော့ရချင်သလားလို့မေးရင်လူတိုင်းပဲရချင်မလို့။ဟောတရားသူတရားမြတ်လို့ပြောရင်တော့ရချင်ပါတယ်လို့တော့ပြောမှာပေါ့နော်။ဒါမဲ့တန်တရားဝေရှင်ရကလွတ်ချင်သလားလို့မေးရင်ကြတော့မလိမ့်နှမညာတန်းပြောရရင်အဲ့ဒီစကားကနည်းနည်းကြီးတယ်။တန်တရားလွတ်ချင်သလားလွတ်ချင်တဲ့စိတ်တကယ်ရှိသလားတန်တရားကိုကြောက်သလားဖုံဖုံမြင်ကိုကိုကိုစဉ်းစားကြည့်တယ်တန်တရားကြောက်တဲ့စိတ်ကပြင်းပြင်းထန်ထန်မရှိဘူး။ပြင်းပြင်းထန်ထန်မရှိတော့နည်းနည်းလေးတော့ရှိသလားဆိုတော့နည်းနည်းလေးကလည်းသူရှိချင်တဲ့နေရာပဲရှိနေ။ငရဲကြရမှာတော့ကြောက်တယ်။ဟုတ်လား။အပေလေးပုံရောက်ရမှာတော့ကြောက်တယ်။ဒါမဲ့လူအဖြစ်နဲ့အဖြစ်ပြမအဖြစ်အဲ့ဒီလိုနော်ဘဝတွေကိုကြတော့ကြောက်သလားအခုရနေတဲ့ဘဝကိုကြောက်သလား
တကယ်ယုံမုန်းသလားတကယ်လွတ်ချင်သလားလို့မေးတော့ကဲအဲ့ဒီကြတော့သူများမြင်မပြောတတ်ဘူးနော်ကိုကိုကိုမြင်စဉ်းစားကြည့်ငါမြင်တန်တရားဒုက္ခကိုကြောက်တာဆိုတဲ့စိတ်မဖြစ်ပါလားနော်တန်တရားလွတ်ချင်လိုက်တာဆိုတဲ့စိတ်လည်းပြင်းပြင်းထန်ထန်မဖြစ်ပါလားပေါ့တကယ်ဆိုရင်ဖြစ်ချင်တဲ့နယ်မဟုတ်လားအဲ့ဒီဥစ္စာဖြစ်တဲ့နယ်မဟုတ်လားအဲ့ဒီစိတ်ဖြစ်တဲ့တာပေါ့နော်တိုးတော့ဖြစ်တဲ့မိမယ်လို့ကိုယ့်ရဲ့ဓာတ်ခံကလည်းပဲအဲ့ဒါတော့အဆင်မမြင်တဲ့အခါကျတော့ဖြစ်ချင်တဲ့စိတ်ကရှိမလားပေါ့နော်တကယ်ဆိုရင်တန်တရားဝဆင်းရဲကလွတ်မြောက်တဲ့အနေအထားတစ်ခုကိုရသင့်တယ်ပေါ့တိုးတော့အဲ့ဒါကိုကိုယ်တကယ်ရချင်သလားရချင်တဲ့စိတ်ကရှိချင်မှရှိမယ်ပေါ့နော်ဟုတ်လားစဉ်းစားကြည့်နော်ဒါကြောင့်မို့ကိုဒီတန်တရားဒုက္ခကိုတကယ်ကြောက်တာဟုတ်ရဲ့လားတကယ်လွတ်မြောက်ချင်တာဟုတ်ရဲ့လားအထုတ်အထိတ်ရချင်သင့်တဲ့အရာဖြစ်ချင်သင့်တဲ့အရာကတော့တကယ်တမ်းကအဲ့ဒါပဲဒါဟိုတုန်းကလေဒီဆိုတော့ဘုရားကြီးရဲ့စာရီဖတ်တုန်းကတော့အော်တန်တရားကြီးကကြောက်เสียပါလားတွေးမိတယ်ပေါ့နော်ကြောက်เสียကြီးပါလားလို့သာတွေးတာကြောက်သလားဆိုတော့လေမကြောက်ဘူးခုနကပြောသလိုပဲအပေလေးပုံလောက်ပဲကြောက်တယ်ပေါ့စိတ်ကဟုတ်လားတကယ်ဆိုလို့ရှိရင်ဒီရုပ်တည်နေနေစဉ်ဆက်မပြတ်ဖြစ်နေတဲ့သဘာဝဆိုတာကကောင်းတဲ့သဘာဝမဟုတ်ဘူးလို့ဓမ္မစွာဘုရားဟောတဲ့ဒေသနာတွေเนาะအကုန်လုံးကိုအခြေခံပြီးတော့ဘုန်းဘုန်းတို့ကြားဘူးထားတာပဲသိထားတာပဲသို့သောသိတာသိတာပဲတကယ်ကြောက်သလားဆိုတော့မကြောက်ဘူးเนาะတော့တကယ်ကြောက်တဲ့စိတ်ဖြစ်ဖို့ဆိုတာကဘုန်းဘုန်းမြန်တွေးကြည့်တာပေါ့เนาะကိုချင်းစာစိတ်နဲ့တွေးကြည့်တာပေါ့ဒါတော်တော်မလွယ်ဘူးလို့တန်တရားကိုတကယ်ကြောက်တယ်တကယ်လွတ်ချင်တယ်ဆိုရင်ဘုန်းဘုန်းတို့ကသဘောကျပါလေဒါချီးမွမ်းပါလေဒါသူဖြစ်တဲ့နာကိုသူ့စိတ်ထရေဖြစ်ချင်သွားတယ်ရတဲ့နာကိုသူ့စိတ်ထရေရကျင်သွားတယ်တော်တာပဲလို့ကို့မှာတော့အဲ့လိုတော်တဲ့သဘောကများများစားတာမရှိဒါကိုစဉ်းစားပြီးတော့ပြောတာပါဟုတ်လားဒါပေမဲ့ဒီတရားလေးကိုဆက်ပြီးတော့နားတဲ့နေရာမှာအရာသာရှိဖို့ဆိုတာကကိုကအခြေခံကဘာရကျင်တာတုံးဘာဖြစ်ချင်တာတုံးဆိုတာကိုပြတ်သားထားမှမြတ်စွာဘုရားဒီမှာလမ်းကြောင်းတဲ့ပေးတယ်ဆိုတာတန်တရားဝရှင်ရလွတ်ဖို့အတွက်လောက်ရမယ့်အလုတ်ကိုညွန်ပြထားတာ။နော်နိဗ္ဗာန်ချမ်းသာကိုရခြင်းနဲ့ဝိဒုက္ခကတကယ်လွတ်ချင်တယ်ဟိဒုက္ခကတကယ်လွတ်ချင်တယ်ဟာအဲ့ဒီလောက်ထိစိတ်ဖြစ်လာပြီအဲ့ဒီလောက်ထိမွန်မြတ်တာကိုရခြင်းလာပြီဖြစ်ချင်လာပြီဆိုရင်ဘယ်လိုလုပ်မလဲအဲ့ဒါကိုတော့တဲ့ပေးထားတယ်။အဲ့တော့ဘုံဘုံတော့အစာတဲကွာစာအဲ့ဒီအချက်ကဖြစ်ချင်တယ်ရခြင်းတဲ့အချက်ကအာပျော့နေလေ။တန်တရားဝိဒုက္ခကလွတ်ဖို့အင်းပျော့တော့ပျော့တာပဲ။ဒါပေမဲ့တကယ်လုတ်နေတာကအဲ့ဒီအတွက်လုတ်နေတာအလွန်နည်းတယ်ဟုတ်တယ်မို့လားနိဗ္ဗာန်ချမ်းသာရအောင်လုပ်ဖို့ရတော့ရချင်းတယ်လို့ပြောတာပဲဒါပေမဲ့တကယ်ရှားနေတာကတိပိဟာတွေပဲရှားနေတယ်တိပိဟာတွေပဲလုံနေတယ်ဟုတ်လားဒါကြောင့်မို့လို့ကိုဘာရချင်းတယ်လဲဘာဖြစ်ချင်းတယ်လဲဆိုရင်ကိုဘလိုတွေလုံနေတယ်လဲဘာတွေရှားနေတယ်လဲဆိုတာကိုစဉ်းစားရမှာအဲ့ဒီအတွေးရှိမှဒီဒေသနာလေးကစိတ်ထဲမှာထိထိမိမိရှိမှာပေါ့နော်အခုမြတ်စွာဘုရားကပါလဲတန်တရားဝရှင်ကလွတ်မြောက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ယဟန်ပြုလာကြတဲ့ပုံကိုယ်တွေတကယ်ယဟန်ဖြစ်လာပြီဆိုတော့ဘာတွေလုံရင်းနဲ့ချိန်ကုန်လဲဖနှတ်ချုပ်ရင်းနဲ့ချိန်ကုန်ဟုတ်လားဘာမှအရေးမပါတဲ့ကိစ္စလို့ဆိုနိုင်တယ်ပေါ့နော်ဒါပေမဲ့စိတ်ဆိုတာလည်းအခက်ကြီးသူအရေးပါတယ်ထင်ရင်ထင်းနေတာပဲပါတယ်ထင်းနေတာပဲအချိန်ကုန်လို့ကုန်မှမသိတကုတ်ကုတ်ပါတော့လုံနေတာပဲဟုတ်တယ်မဟုတ်လားကိုဘဝပေးလိုက်ရတယ်ဆိုမစင်းသားမိဘူးကိုအလုပ်တွေပြတ်သွားတယ်လို့မစင်းသားမိဘူးနော်စဉ်းစားကြည့်ဟုတ်လားဒါကြောင့်ဒီဒေသနာလေးကိုလေးလေးနက်နက်စဉ်းစားဖို့စကားဏိဒန်းနေဖို့အများကြီးပြောနေတာအဲ့ဒါအတိတ်ပဲမဲ့ပြောနေတာမဟုတ်နော်ကိုဘာဖြစ်ချင်တယ်လဲကိုဘာရချင်တယ်လဲတကယ်တမ်းသာသနာတွေ့သာသနာနဲ့တွေ့တဲ့လူတယောက်အနေနဲ့ဘာဖြစ်တဲ့တယ်လဲဘာရတဲ့တယ်လဲဟုတ်လားဖြစ်တဲ့နာရတဲ့နာကတော့အကောင်းဆုံးကဘာလဲတန်တရားဝိဒုက္ခကလွတ်မြောက်ဖို့တရားဓုတရားမြတ်ကိုရဖို့ဘုံဘုံတို့ကခုတန်တရားကိုကြောက်တယ်ဆိုတာမသေးကြတဲ့သဘောကိုပဲကြောက်နေတာလေတကယ်တမ်းအတန်တရားဆိုတာလည်းပဲသေတော့သေးကြတဲ့သဘောတော့မဟုတ်ဟုတ်လားသို့တော့ကိုကိုကိုသေကြတယ်ထင်ပြီးတော့မသေးကြတဲ့သဘောကိုမေ့နေတဲ့အခါကျတော့ကြောက်အောင်မှမသိဘူးเนาะတကယ်တမ်းကတော့ဘာမှသေကြတာမဟုတ်အချိန်မွေးပြည့်စည်ပြီးတော့အချိန်မွေးရောက်ချင်တဲ့ဘဝကိုကြောက်တော့နိုင်သို့တော့မသေးကြတဲ့သဘောကိုမမြင်တဲ့အခါကျတော့ကြောက်အောင်မှမသိဘူးပေါ့เนาะသေကြတယ်ထင်ပြီးတော့ကိုကကိုเนาะရက်တည်နေတယ်လို့ပဲထင်နေတာဒီတိုင်းပဲဆက်လုပ်သွားမယ်ဟာကိုကကိုကိုတွယ်ကိန်းနဲ့ကိုအရှင်းကိုပြေးနေတာတကယ်တမ်းကကိုတော်ကိန်းနေတာအခါခါတိတ်မှန်နိုင်မလားအဲ့မှန်နော်ဖြစ်ချင်တာဖြစ်မှာဟုတ်လားဒါကြောင့်တန်တရားရဲ့သဘောကတကယ်တမ်းကတန်တရားကိုကြောက်တဲ့စိတ်ကလေးနဲ့နည်းနည်းရကျင်တယ်ဆိုလို့ရှိရင်အဲ့ဒီမသေးကြတဲ့သဘောမရေရတဲ့သဘောကိုစဉ်းစားတဖို့လိုတယ်စာလို့ပြောရရင်သူကနိယတအနိယတလို့ပြောတာ၄ရှိတယ်နိယတဆိုတာနော်ကျင်းသေးသွားပြီမြဲသွားပြီဆိုကြပါစို့သောတာပန်ဖြစ်သွားပြီဆိုရင်
အပေလေးပါးကိုမကြတော့ဘူး။သူသေးတာနဲ့အပေပုံကိုမရောက်တော့ဘူး။ကောင်းတဲ့ဘဝကိုရောက်ဖို့ကြိမ်းသေသွားပြီ။ပုထုဇဉ်နေကြတော့သေပြီဆိုတာနဲ့ဘယ်ရောက်မယ်ဆိုတာမသေးကြဘူး။နော်။အုံမေမောကအုံသည်တလုံးထမ်းမေမောကထမ်းသည်တလုံးပြုတ်ကြ။ပြုံးဆိုပြုတ်ကြလာပြီးတော့လိမ့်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 နဲ့ဘယ်နှရက်သွားမယ်လို့ဘယ်သူမှကြိုပြီးတော့မမှန်းနိုင်ဘူး။သူကြွေနေတဲ့နေရာကြွေပြီးသူရက်ချင်တဲ့နေရာရက်သွားမယ်။အဲ့လိုပဲတည့်ရွက်ကလေးတည့်ရွက်ကြွေးကြသွားတယ်ဘယ်နှကြသွားမယ်လို့ဘယ်သူမှအတိအကျနေရာကိုမှန်းလို့မရဘူး။ဟုတ်တယ်မဟုတ်လား။ဒါပေမဲ့ငှက်တဲ့ကောင်ဟောတိပင်းပေါ်မှာနားတယ်တိတ်ကိုင်းကြိုးသွားတယ်။ဒါပေမဲ့အဲ့ဒီငှက်အောက်ပြုတ်ကြမလား？ပြုတ်မကြဘူး။သူဘယ်နှမှာနားမယ်သူရည်ရွယ်တဲ့နေရာကိုသူနားနိုင်ခွင့်သူမှရှိတယ်။အဲ့ဒီအစွမ်းသူမှရှိတယ်။ဘာလို့လဲဆိုတော့သူမှအတောင်မှန်ရှိတယ်။အရိယာဖြစ်သွားပြီဆိုရင်သူအသေးချာသွားပြီ။အဲ့ဒီလိုစိတ်မျိုးနဲ့ဆိုတော့တရားထူးတရားမြတ်ရခြင်းတဲ့စိတ်ကလေးကမဖြစ်လာတော့ထက်သန်လာ။အဲ့တော့တရားမရခြင်းမူလားလို့မေးရင်တော့လူတရားမှာ99ယောက်လောက်ကအရခြင်းတာပေါ့တကယ်လဲရခြင်းရမှာပါပဲ။ဒါပေမဲ့စောစောကပြောတယ်တန်တရားလွတ်ချင်သလားတန်တရားကိုတကယ်ကြောက်သလားလို့မေးရင်ကျတော့ယူသားသားဖြည့်မယ်ဆိုရင်ကြောက်တဲ့စိတ်ရှိဖို့တိတ်ပြီးတော့မလွယ်ဘူး။လူအများစုတန်တရားကိုကြောက်တယ်ဆိုတာအပေလေးပုံလောက်ကိုပဲကြောက်ကြတယ်လို့ဥစဉ်ကတော့ကိုချင်းစားပြီးတော့အဲ့လိုတွေးကြည့်တယ်ပေါ့နော်။တကယ်သာဒီဘဝကိုကြောက်မယ်ဆိုရင်ဒီလိုပဲနေပါမလို့။ဟုတ်တယ်မဟုတ်လား။တရားတော်မှာဖုံဖုံတို့ကကြုတ်ချက်လှုပ်ပြီးတော့ရမယ်ဆိုရင်မလှုပ်သေးဘူး။အလကားအချောင်ရမလားလို့လည်းတခါလေးစောင့်နေသေးတယ်ဟိုဟာလေးလှုပ်ဆူတောင်းဒါလေးလှုပ်ဆူတောင်းဘယ်အချိန်မှန်းတိုးလာမလဲပေါ့ဟာဘလောက်စိတ်ကကိုဖြစ်ချင်တာတွေကိုရချင်တာတွေရဲ့ပုံမှာမထက်သန်တယ်လဲဆိုတာမတွေ့နိုင်ဘူးလားအခုကိုလှုပ်နေတာကိုရှားနေတာကိုကြည်ချင်းအားဖြင့်ကိုရချင်တာကိုအရာယူဖို့ကိုဖြစ်ချင်တာကိုဖြစ်အောင်လှုပ်ဖို့ဆိုတဲ့ဥစ္စာအလွန်အားနည်းနေတာကိုမသိနိုင်ဘူးလားသိနိုင်ရဲ့နော်အခုဒီမှာမြတ်စွာဘုရားတန်တရားဝိတ္တကကလွတ်အောင်ဆိုတဲ့မွန်မြတ်တဲ့ယူရခြင်းနဲ့ယဟန်တော်ပြုတ်လာတယ်ဒါပေမဲ့တကယ်အချိန်ကုန်နေတာကပနချုပ်ရင်လည်းအချိန်ကုန်နေတယ်။အဲ့တော့မြတ်စွာဘုရားဘယ်လိုဟောတော့ယံဟိကိစ္ဆံအပဝိဒ္ဓအကိစ္ဆံပါဏကိရတိ။ဩနလနပမတ္တာနတေတံဝတ္တန္တိအာတဝါ။ဒါပထမဂါထာလေး။တေချာလေးအဓိပ္ပာယ်ကိုနားထောင်ကြည့်မယ်နော်။ယံဟိကိစ္ဆံအပဝိဒ္ဓ။လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်နော်အဲ့ဒီအလုပ်ကိုဖြစ်ထားတယ်တဲ့။အဲ့တော့လူတယောက်မှဘယ်အလုပ်ကလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်လဲလို့ပြောဖို့ရာကသူဘာဖြစ်ချင်တယ်လဲဘာရချင်တယ်လဲဆိုတဲ့မိကွန်းပုံမှာပဲကြည့်ပြီးတော့ဆုံးဖြားမှာပတ်ဆံရှာနေတယ်ပတ်ဆံရချင်တဲ့လူတယောက်ဟုတ်လားအဆင်ပြေတာကိုဖြစ်ချင်တဲ့တတိဖြစ်ချင်တဲ့လူတယောက်ကိုဟာတရားအထုတ်တာသူ့အလုပ်လို့ပြောရင် तू လက်ခံမလားဟာသူ့အလုပ်ကဘာလဲ तू ပတ်ဆံရှာမှာလေဒါပဲကြံမဲ့ဖမ်းမဲ့လုံမဲ့ကြိုက်မဲ့ပြောမဲ့ရှုံမဲ့ဟုတ်လားဒါကြောင့်လှုပ်တဲ့နဲ့အလုပ်ကိုပြစ်ထားတယ်ဆိုတာလှုပ်တဲ့နဲ့အလုပ်ကဘယ်အလုပ်တော့စဉ်းစားတဲ့အရာကိုပြောနေတာဖုံဖုံဟုတ်လားလှုပ်တဲ့နဲ့အလုပ်ကဘယ်အလုပ်တော့သူ့ကိုပဲပြန်မေးရတော့မယ်မင်းဘာရချင်တာလို့ဘာဖြစ်ချင်တာတော့အဲ့ဒါကိုကြည့်ပြီးတော့မှသူ့အတွက်ဘယ်အလုပ်ဟာလှုပ်တဲ့လဲပညာရှာမယ်ဆိုရင်တော့ပညာသင်ဖို့ဟာပညာရချင်တယ်ဆိုရင်တော့ပညာသင်ဖို့ဟာသူ့အလုပ်ပေါ့နေဗံရချင်တယ်သူတော်ကောင်းဖြစ်ချင်တယ်အဲ့ဒါဆိုရင်တော့ဘာတော့တရားအားထုတ်ဖို့ဟာသူ့အလုပ်ပေါ့ဒီနေရာမှာမြတ်စွာဘုရားဘာကိုညွှန်းတာတော့သာသနာနဲ့တွေ့နေတဲ့လူသားတယောက်အတွက်နော်အလုပ်တဲ့ဆုံးအလုပ်ဟာဘယ်အလုပ်လဲအကောင်းဆုံးအကျိုးရလဒ်ကိုထွက်စေတဲ့နေဗံချမ်းသာကိုရစေတဲ့အလုပ်ပဲတကယ်တမ်းကတော့ကျန်တဲ့အလုပ်တွေဆိုတာကတော့ဘယ်လိုပြောမလို့သူ့ပမာဏနဲ့သူတော့သူ့အဆင့်နဲ့သူတော့လည်းပဲရှိမယ်ပေါ့နော်သူလောကနဲ့သူပေါ့ဟုတ်လားဒါပေမဲ့နိဗ္ဗာန်ချမ်းသာကိုရအောင်လုပ်တဲ့အလုပ်နဲ့နှိုင်းစာမယ်ဆိုရင်တော့အဲ့ဒါတွေကဘာမှအရေးမပါတဲ့အလုပ်တွေပဲဟုတ်တယ်မဟုတ်လားဒါကြောင့်မြတ်စွာဘုရားဒီယဟန်တွေကိုရည်ရွယ်တာဒါယဟန်တာဖြစ်ကြတော့မဲ့ပုံကိုယ်တွေနော်မကြာခင်မှာယဟန်တာဖြစ်တော့မဲ့ပုံကိုယ်တွေအတွက်ပြောနေတာကိုလှုပ်တဲ့အလုပ်ကိုဘာလို့တော့ဖြစ်တာတွေတဲ့အာကိစ္စံပါဏကိတည်းတည်းမလှုပ်တဲ့အလုပ်ကိုကြတော့လုံနေတယ်တဲ့အဲ့တော့မလှုပ်တဲ့အလုပ်ကဘယ်အလုပ်တော့ကိုရချင်တာကိုဖြစ်ချင်တာနဲ့သွေးဖီးနေတဲ့အလုပ်တွေဟာမလှုပ်တဲ့အလုပ်ပဲဒါရည်ဘူးရပြောတာပါဟုတ်လားတရားရချင်တယ်နိဗ္ဗာန်ရချင်တယ်သူတော်ကောင်းဖြစ်ချင်တယ်အရိယာဖြစ်ချင်တယ်ဆိုရင်နော်တရားအလုပ်ကလွယ်လို့ကျန်တဲ့အလုပ်တွေဟာဘာတော့အဲမြန်မြန်ရချင်တယ်ဆိုရင်တော့မြန်မြန်ကိုအဲ့ဒါကိုထားခဲ့မှရမှာနော်ဟုတ်လားဒါကြောင့်မြတ်စွာဘုရားလှုပ်တဲ့အလုပ်ကိုပြစ်ထားပြီးတော့မလှုပ်တဲ့အလုပ်ကိုလှုပ်နေမယ်ဆိုရင်တဲ့အုံနလာနဲ့ပမတ်တာနဲ့အဲ့ဒီပုံကိုယ်ရဲ့စိတ်ကနော်တတိကင်းပေါ်ပြီးတော့မေ့မေ့ရော်ရော်ကြီးဖြစ်ပြီးတော့တခါတလေကိုယ့်ဟာကိုယ်အထင်တွေနဲ့နော်ထောင်လွှမ်းပြီးတော့တခါတလေကိုယ့်ဟာကိုယ်စိတ်ကမြင့်မားနေတာတွေရှိတယ်။အနှစ်သာရရှိရှိမြင့်နေတာတော့မဟုတ်ဘူး။ကိုယ့်အတွေးကိုယ့်အထင်နဲ့မြူးနေတာပေါ့နော်။ရှိရင်တော့တေဥစာကိုလှုပ်တာလေးအဆင်ပြေပြီးဆိုရင်စိတ်ကဘလုံးကြွတာကြွတာဖြစ်နေတာ။နော်ကျူယိုးအလားထောင်လွှမ်းသောမာမာနရှိတယ်။ကိုယ့်ဟာနဲ့ကိုယ်ထင်းနေတာပေါ့။သူများကိုနှိမ်ချတာမျိုးတော့ရှိချင်မှလည်းရှိမယ်ပေါ့ကိုဟာကိုအစဉ်ပြေးနေရင်လည်းပဲကိုအထင်တစ်လုံးနဲ့မဖြစ်နေတော့မြင့်တယ်ပေါ့စိတ်တွေရဟုတ်လားအုံနလာနံဆိုအဲ့ဒါကိုပြောတာ
ပမတ်တာနံဆိုတာဘာလို့မေ့လျော့နေတာတကယ်လို့ရမယ့်အလုပ်ရဲ့အပေါ်မှာသူတတိမရှိဘူးဖြစ်ချင်းလို့ဖြစ်နေတာပေါ့စိတ်အခြေအနေကဟုတ်လားအဲ့လိုမျိုးမြင်မာတဲ့စိတ်တွေနဲ့မြင်မာတဲ့စိတ်ဆိုတာမာနနဲ့မြင်တာကိုပြောတာနော်မိမိရောရောနေနေကြတဲ့ပုံကိုယ်တွေတွေ့တယ်တေတံဝဋ္ဌန္တိအာတောဟာအာတောတရားတွေပဲတိုးလာလိမ့်မယ်တဲ့အာတောတရားဆိုတာနော်အာတဝဆိုတာသူကအရက်လို့အဓိပ္ပာယ်ရတယ်ဟုတ်လားအရက်တော့လို့အရက်မူးပြီးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာမှန်မှန်ကန်ကန်မသိတော့ဘူး तू သိရင် तू ကောင်းတယ်ထင်ရင်ဒါတွေထင်နော်အလွယ်လွယ်မှမှအမှန်အမှားထင်အမှားအမှန်ထင်တကယ့်ကိုကပောက်တိကပောက်ချာအမှုသမားရဲ့နော်အမြင်ကိုဖုံဖုံတို့ဘလို့မှနော်ညာနှုံးကြီးမှန်တယ်လို့ပြောလို့မရဟုတ်လားအဲ့ဒါလိုပဲတတ္တဝါတွေကိုမူးသွားစေတဲ့မှားယွင်းသွားစေတဲ့တရား၃မျိုးဟုတ်လားအဲ့ဒါကဘာလို့ဆိုတော့လောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့အာတဝဆိုတဲ့နာမည်နဲ့ပြောတော့ကာမတဝ၊ဘဝတဝ၊ဒိဋ္ဌတဝ၊အဝိဇ္ဇတဝဟုတ်လားကာမတဝဆိုတာကာမအာရုံကိုလိုချင်တဲ့လောဘနော်ဘဝတဝဆိုတာကဒီလိုဖြစ်နေရတဲ့ဘဝတွေကိုပဲနော်မပြစ်နိုင်ဘူးဒါနဲ့ပဲနေခြင်းနေဘဝပေါ်မှာစွဲနေတာပေါ့နော်အဲ့ဒါကတော်တော်ခက်တဲ့ကိစ္စနော်ဒီဥစ္စာဟုတ်လားတရားကိုကောက်လို့ရှိရင်ကာမတဝရောဘဝတဝရောဘာရတော့လောဘနော်ဒိဋ္ဌတဝဆိုတာထင်ရှားဖြစ်ပေါ်နေတဲ့ယုံနယ်ရဲ့ပုံမှာပုဂ္ဂိုလ်တတဝါလို့အထင်မှားနေတယ်ဒိဋ္ဌတဝ။နော်အဝိဇ္ဇတဝဆိုတာကသစ္စာလေးပါးကိုမသိတာ။ဘောအဆင်းရဲတယ်လို့မသိဘူး။လောဘဟာဒုက္ခရဲ့အကြောင်းတရားလို့မသိဘူး။နော်လောဘချုပ်မှဒုက္ခချုပ်မယ်ဆိုတာမသိဘူး။နော်မဂ်ဂင်၈ပါးကိုကျင့်မှဒုက္ခချုပ်လိုက်မယ်လောဘချုပ်လိုက်မယ်ဆိုတာကိုမသိဘူး။သစ္စာလေးပါးကိုမသိတဲ့မောဟ။အဲ့ဒါပါတော့အဝိဇ္ဇတဝပေါ့နော်။တရားကိုကောက်လို့ရှိရင်အတောတရားဆိုတာပါတော့လောဘရဲ့ဒိဋ္ဌိရဲ့မောဟယဟုတ်လားဆင်းရဲကြောင်တရားပူလောင်ကြောင်တရားတွေပဲရှုပ်ထွေးကြောင်တရားမောပန်းကြောင်တရားတကယ်ဒုက္ခဖြစ်ကြောင်တရားတွေပဲအတောတရားဆိုတာဟုတ်လားအဲ့ဒါစောစောကပြောခဲ့တဲ့ဒေသနာလေး ਨੇ ပြန်ဆက်တော့လှုပ်တဲ့နာကိုပြစ်ထားမယ်မလှုပ်တဲ့နာကိုလှုပ်နေမယ်ဟုတ်လားလှုပ်တဲ့နာမလှုပ်တဲ့နာဆိုတာကိုဘာရချင်းတယ်လဲဘာဖြစ်ချင်းတယ်လဲဆိုတာ ਨੇ ကြည့်ရမှာနော်ဟုတ်လားကိုကတကယ်ငြင်းအေးခြင်းနဲ့သူတော်ကောင်းဖြစ်ခြင်းနဲ့တရားသူတရားမြတ်ရခြင်းနဲ့တန်တရားမှာသေချာခြင်းနဲ့အ ਨੇ ဆုံးတော့နောက်ဆုံးတန်တရားဒုက္ခကလွတ်ခြင်းနဲ့ဟုတ်လားအဲ့လောက်ထိမြင်မာတဲ့ရည်ရွယ်ချက်ရခြင်းမှုတွေဖြစ်ခြင်းမှုတွေရှိနေပြီဆိုရင်တော့ကိုဘာလို့တင်တယ်လဲဘာမလို့တင်ဘူးလဲဆိုတာကိုကောင်းကောင်းအဖြေထုတ်တတ်ဖို့လိုတယ်အဲ့ဒါနောက်ကထာကြတော့ပါလိမ့်မယ်လှုပ်တင်တဲ့အလုပ်ဆိုတာဘာဆိုတာတိတိပြောလိမ့်မယ်နော်ဒီမှာတော့ရည်ဘူးရနားလည်ရမယ်ဟုတ်လားလှုပ်တင်တဲ့အလုပ်ဆိုတာဘာတော့သူတော်ကောင်းတရားအလုပ်တတိပဌံဘာဝနာပွားများတဲ့အလုပ်ပေါ့အဓိကကတော့ဟုတ်လားမလုတ်တဲ့နဲ့အလုတ်ဆိုတာကဘာတော့လောဘဒေါသမောဟတွေတိုးပွားကြောင်းအလုတ်တွေဟုတ်လားမေ့လျော့ကြောင်းအလုတ်တွေသူတော်ကောင်းတရားနဲ့ဘာမှမဆက်ဆက်တဲ့အလုတ်တွေမလုတ်လည်းဖြစ်ပါလေနဲ့လုတ်နေတဲ့အလုတ်တွေအများကြီးရှိတာပေါ့နာမည်တက်မယ်ဆိုဘယ်ဆုံးမလို့ဟုတ်လားအဲ့လိုလုတ်တဲ့နာကိုမလုတ်ဖဲနဲ့မလုတ်တဲ့နာကိုလုတ်နေတဲ့လူတယောက်ဟာနော်မေ့လျော့မှုတွေနဲ့စိတ်တွေနော်မမာနတွေနဲ့အထင်ရောက်မှုတွေနဲ့မြင့်မားပြီးတော့ဘာတွေပဲတိုးလာတော့ဒုက္ခရောက်ကြောင်းပူလောင်ကြောင်းဆင်းရဲကြောင်းအတော်တရားတွေပဲတူလာ၏တဲ့သူတို့ငကိုတုံးကဘာတွေပဲဖြစ်ချင်တယ်ပြောပြောဘာတွေပဲရချင်တယ်ပြောပြောဟုတ်လားလှုပ်တင်တာမလှုပ်ဘူးမလှုပ်တင်တာလှုပ်နေတယ်ဆိုရင်တော့ရမလားသူဖြစ်ချင်တာမရဘူးเนาะသူဖြစ်ချင်တာမဖြစ်ဘူးသူရချင်တာမရအောင်ဟုတ်လားအဲ့တော့ဒုတိယခါတာမြတ်စွာဘုရားဆန့်ကျင်ဘက်လေးအနေနဲ့ဆက်ပြီးတော့ဟောတယ်ဒုတိယခါတာဘာပြောတော့ရေသင်္ဆသုတမာရတ္တနိစ္စံကာယကတာတတိအကိစ္စံတေနတင်ဝတိကိစ္စံတတိစ္ဆကာရိနောကိစ္စေတတိစ္ဆကာရိနောတတနာသမ္မဇာနာနံအထံကိစ္ဆန္တိအာတဝါနော်ရေတင်စသုတမာရတ္တနိစ္စံကာယကတတတိတဲ့ဟောလှုပ်တဲ့နာကိုလှုပ်မယ်မလှုပ်တဲ့နာကိုမလှုပ်ဘူးဆိုတော့တော့ကိုဖြစ်ချင်တာကိုရချင်တာကိုပြီးပြီးပြင်းပြင်းသိပြီးတော့ကိုဖြစ်ချင်တာကိုဖြစ်အောင်လှုပ်မယ်လူတယောက်ကိုရချင်တာကိုရအောင်ရှာမယ်လူတယောက်ပေါ့နော်အဲ့ဒီလိုကဘလို့တော့အကိစ္ဆန္တိနတ်တင်ဝတိမလှုပ်တဲ့အလုပ်ကိုသူမမှီဝဲဘူးတဲ့ဆိုတော့စိတ်ထဲထဲမထားဘူးပေါ့နော်မလှုပ်တဲ့အလုပ်ကိုစိတ်ထဲထဲမထားဘူးနော်ကိစ္ဆံတတိစ္ဆကာရီနောတဲ့ကိစ္စေတတိစ္ဆကာရီနောလှုပ်တဲ့နေဆိုတဲ့အလုတ်သူရကျင်တာကိုနော်ရှာတဲ့အလုတ်သူဖြစ်ကျင်တာကိုပုံဖော်မဲ့အလုတ်ပေါ့နော်အဲ့ဒီအလုတ်ကိုကြတော့တတိစ္ဆကာရီနောတဲ့ဆွဲဆွဲမြဲမြဲလှုပ်တယ်တဲ့ဘုံဘုံတို့မှာအဲ့ဒီအကြီးသူရအဓိကလိုနေတာပဲဆွဲဆွဲမြဲမြဲတဲ့ဘုံဘုံတို့ကဆွဲဆွဲမြဲမြဲရမရှိဘူးလေစိတ်ကူးပေါက်မှလှုပ်မှာဟုတ်တယ်မဟုတ်လားဆွဲနေမြဲနေအောင်မလုတ်ဘူးเนาะစိတ်ကူးပေါက်မှပဲလုတ်တယ်စိတ်ကူးကလည်းပေါက်ခဲလိုက်တာဒီလိုမျိုးသွားနေတာဟုတ်လား
အဲ့တော့အဲ့လိုမျိုးမလုတဲ့နာကိုသူမမိဝဲဘူးလုတဲ့နာကိုဆွတ်သွမြဲမြဲလုတယ်ဘာတော့လုတဲ့နာကဆိုတော့ရေတင်စသုတမာရတ္တနေဆံကာယကတာတတိနော်နေဆံအမြဲမပြတ်ကာယကတာတတိကိုယ်ခန္ဓာကိုယ်ရဲ့အပေါ်မှာတတိထားတဲ့အလုပ်ကိုနော်သုတမာရတ္တအလွန်ပြင်းထန်တဲ့ကောင်းမွန်တဲ့လုံလဝိရိယနဲ့သူကကြိုးစားတယ်ဟောလုတဲ့နဲ့လုပေါ်လာပြီနော်ဘာလုပ်တော့ကိုယ်ခန္ဓာကိုယ်တတိထားတဲ့အလုပ်ကာယကတာတတိနော်ကာယဆိုတာသူကအပေါင်းစုလို့အဓိပ္ပာယ်ရတယ်ခန္ဓာကိုယ်ကြီးဟာအမျိုးမျိုးသောသဘာဝတရားတွေပေါင်းစုထားတဲ့အပေါင်းစုကြီးပဲနော်အကျဉ်းဉာဏ်အဖြင့်ရုပ်အစုဝေးကြီးရဲ့နာမ်အစုဝေးကြီးရဲ့အစုဝေးကြီးနှစ်ခုပေါင်းစုထားတာပေါ့နော်အဲ့ဒါနာမ်အစုဝေးကြီးကြတော့ရှုပ်ထွေးလွန်းလို့မြတ်စွာဘုရား၄စု၄ပုံပုံပြတယ်နော်ကြားဘူးတယ်မဟုတ်လားဝေဒနာခန္ဓာခံစားမှုအစုအဝေးဟုတ်လားသင်ညက်ခန္ဓာမှတ်သားမှုအစုအဝေးသင်္ခါရခန္ဓာနော်စေတနာကောင်းဆောင်တဲ့ပြုလုပ်မှုသင်္ခါရအစုအဝေးဝိညာဉ်နဲ့ခန္ဓာတိမှုအစုအဝေးနန္ဒနန္တရားရှုပ်ထွေးလွန်းလို့မြားပြားလွန်းလို့ဆန်းကျယ်လွန်းလို့၄ပုံပုံထားတဲ့အစုဝေးကြီး၄ခုအဲ့ဒီအစုဝေးကြီး၄ခုကနော်ရုပ်အစုအဝေးကြီးကိုအမိပြုတော့ဖြစ်နေတာပေါ့နော်အဲ့တော့ရုပ်အစုဝေးကြီးကိုဘုံဘုံတို့မြင်ဖို့ကြတော့ပို့ပြီးတော့နာမ်အစုဝေးကိုမြင်ဖို့တယ်လွဲကိုတယ်ရုပ်အစုဝေးကိုမြင်အောင်ကြည့်လို့ရှိရင်နာမ်အစုဝေးကိုလည်းမြင်သွားမယ်။ဘာလို့ဆိုအဲ့ဒီနာမ်ကဒီရုပ်အစုဝေးကိုပဲအမိပြုတ်ပြီးတော့ဖြစ်နေလို့ဟုတ်လား။ဒါကြောင့်မို့လို့ဘုန်းဘုန်းတို့ဒီတရားမှတ်ကြတယ်။ဘာပဲဖြစ်ဖြစ်အနာပါနာကိုပဲမှတ်တယ်ပဲပြောပြောဟုတ်လား။ခန္ဓာမှာထင်ရှားဖြစ်နေတဲ့ရုပ်တဘာဝဣရိယာပုတ်ကြီး၄ပါးသွားတာရတာထိုင်တာလျောင်းတာဒီဖြစ်နေတဲ့ပုံစံအနေအထားလေးတိုင်းနော်အထူးသဖြင့်တော့ထိမှုသဘောတွေကိုဒလဇက်တတိထားပြီးတော့နေမယ်ဆိုလို့ရှိရင် तू ကနန်တရားတွေကိုပါ तू ကမြင်လာနိုင်ဟိုစားထဲမှာပေးတဲ့ဥပမာလေးတစ်ခုကောင်းတဲ့ပေါ်လာတယ်ဟိုပတိလေးတွေဆိုပတိစီလေးတွေကဘာနဲ့တည်ထားတာတော့ကျိုးနဲ့တည်ထားနော်ကျိုးကတခြားပတိစီကတခြားနော်ဒါပေမဲ့ပတိစီကဘယ်ကိုမှီးနေတာတော့ကျိုးကိုမှီးနေတာကျိုးမရှိဘူးဆိုရင်ပတိစီလေးတွေကအကုန်လုံးတစ်စီတည်းပြန်ကျဲသွားမှာပေါ့ဟုတ်လားကျိုးကိုမှီးနေတာဒါပေမဲ့ပရိစီယကျိုးမဟုတ်တယ်လို့ကျိုးကလည်းပရိစီမဟုတ်ဟုတ်လားအဲ့ဒါလိုပဲရုပ်နဲ့နာမ်နဲ့အချင်းချင်းအမိပြုတ်ပြီးတော့ဘာလို့ဖြစ်နေတာအဒီရုပ်အစုဝေးကိုလာဖုံဖုံတို့မြင်အောင်ကြည့်နေသတိထားနေမြင်အောင်ကြည့်တယ်ဆိုတာသတိထားတာကိုပြောတာဟုတ်လားသိနေတဲ့သဘောလေးဆိုကြပါစို့ဝင်လေထွက်လေလေးကိုသိနေတယ်ဘာမှလှုပ်ကြံစက်မပါဘူးလှုပ်စက်မပါဘူးသူဖြစ်နေတာလေးကိုလိုက်သိနေုံလေးပဲကြိုးစားတာလိုက်ဖက်သိနေသဘောပေါက်ရလားအဲ့ဒါကိုဘာခေါ်တော့ကာယကတာတတိတဲ့ကာယကတာတတိကလည်းပဲအကျဲကြီးပဲဟုတ်လားလိုရင်းမှတ်ရမယ်ဆိုလို့ရှိရင်အစုအဝေးကြီးကိုတတိထားနေတာအစုအဝေးကြီးဆိုတာဘာပြောဒီကိုကောင်ကြီးကိုပြောတာပို့ပြီးတော့လေးနေနေနဲ့ဆက်ပြီးသွားမယ်ဆိုရင်တော့ဒီကိုကောင်ကြီးမှာနောက်ထပ်နန်တက်တွေပါပါတော့မှီပြီးတော့ဖြစ်နေတယ်ဟုတ်လားအဲ့တော့အဓိကတကယ်တမ်းစူးစမ်းရမှာဘာကိုရင်စစူးစမ်းရမှာလို့ဆိုရင်ရုပ်အစုအဝေးကြီးကိုအရင်သိအောင်စူးစမ်းရမှာဟုတ်လားအဲ့ဒီရုပ်အစုဝေးကိုဘုံဘုံတို့မြင်အောင်ကြည့်နေတယ်တဲ့နှိစ္စံကာယကတာတတိနှိစ္စအမြဲတမ်းပေါ့နော်မလျှော့တဲ့ဇွဲလုံးလာနဲ့ဒါပေါ်မှာစိတ်ထားပြီးတော့နေတယ်အဲ့လိုမျိုးတတနံတမ္ပဇာနံနံတတိရှိတယ်အစဉ်ချင်းချင်းရှိတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကအတ္တံကိစ္ဆန္တိအာတဝါစောစောကပြောခဲ့တဲ့ဆင်းရဲကြောင်းပူလောင်ကြောင်းရှုပ်ထွေးကြောင်းအာတောတရားတွေဟာတဖြည်းဖြည်းနဲ့ကုန်သွားလိုက်မယ်တဲ့အဲ့လိုကိုဖြစ်ချင်တာကဒီအနေအထားမျိုးလို့ဘုံဘုံတို့ကအခြေခံနော်ဒေသနာတော်တွေကိုနော်နာယူရင်းလေ့လာလိုက်စာရင်းနဲ့အမြင်မှအရင်တိဆောက်ရမယ်ပေါ့နော်ပြောရင်ဒါတန်တရားဝိတုခါကလွတ်မြောက်အောင်ငါလှုပ်တဲ့နေဆိုတဲ့အမြင်မှန်ပေါ့နော်အဲ့လောက်ကြီးတန်တရားဝိဆင်းရဲကလွတ်ချင်တဲ့စိတ်ကြီးမရှိသေးဘူးဆိုရင်တောင်ဒါနဲ့တဆင့်လျှော့လိုက်တယ်ပေါ့နော်မရှိသေးဘူးဆိုရင်တောင်အ ਨੇ ဆုံးတော့တန်တရားမှာတေချာတဲ့အနေအထားမျိုးလေးကိုတော့ရကျင်တဲ့စိတ်ဘာလို့ရှိသင့်တယ်နော်အဲ့ဒါတော့လူတိုင်းရှိမယ်ထင်ပါတယ်နည်းနည်းလောက်ဘဝတန်တရားအကြောင်းကိုလေ့လာဘူးတယ်မြတ်စွာဘုရားဟောတဲ့ဒေသနာတွေကိုလေ့လာဘူးလေဆိုရင်အဲ့ဒါတော့ရှိကြမယ်ထင်ပါတယ်နော်အပေတော့ဘယ်သူမှမသွားခြင်းဘူးလေသိပြီဆိုရင်တော့အမကန်ချက်ရှိခြင်းတယ်ပေါ့ဟုတ်တယ်မဟုတ်လားအဲ့ဒီအနေထားလေးလောက်တော့အ ਨੇ ဆုံးရခြင်းသင့်တယ်အဲ့တော့ကို့ဘဝမှာအဲ့ဒါလေးကိုပန်းတိုင်အနေနဲ့ထားသင့်တယ်ပေါ့နော်နော်ငါသေချာတဲ့အနေထားလေးကိုတော့ရအောင်လုပ်မယ်တခြားဘာမျိုးထက်မဆိုဒီဥစ္စာပိုတန်ဖို့ရှိတယ်ဒါပိုဖြစ်သင့်တယ်ဒါပိုပို့ပြီးတော့ငါရခြင်းတဲ့စိတ်ရှိသင့်တယ်ရအောင်လုပ်သင့်တယ်ဖြစ်အောင်လုပ်သင့်တယ်ဟုတ်ဒီထိပါတော့မလို့သွားမယ်အဲ့ဒါလို့သွားမယ်ဆိုလို့ရှိရင်ဘုန်းဘုန်းတို့ဘာလို့ဖို့လို့တော့နေဆံကာယကတာတတိအမြဲတမ်းဒီ
ရုပ်အစုအဝေးရဲ့ပုံမှာသတိရှိရမယ်။အဲ့ဒါလိုသတိရှိနေလို့ရှိရင်ဆင်းရဲကြောင်းပူလောင်ကြောင်းနော်တန်တရားဝိဒုက္ခကိုနော်ကျင်လည်ရကြောင်းဒီတရားစိုးတွေကဘာဖြစ်သွားမှာလို့ချုပ်ငိမ့်သွားမယ်။အဲ့တော့လှုပ်တဲ့နဲ့လှုပ်ဆိုတာဘာလို့ကာယကတာသတိနော်အဲ့တော့ကာယကတာသတိဆိုတာအနေပဲအကျေကြီးပဲ။နော်ဘုံဘုံတို့ကျေတွင်းဟောထားတာကာယကတာသတိသုတ်တန်ဆိုလို့ရှိရလေ။အဲ့ဒီသုတ်တန်ထဲမှာဆိုရင်မြတ်စွာဘုရားကာယကတာသတိကိုနော်၁၈မျိုးတောင်ပြောထားတာရှိတယ်။ဟုတ်လား။အဲ့ဒါ၁၄မျိုးလောက်အကျဉ်းမြင်းလေးခေါင်းစဉ်သဘောမျိုးလေးလောက်ဘုံဘုံပြောပြမယ်နော်။ကိုလှုပ်နေတဲ့လောကဘယ်သေးပါလဲဆိုတာလေးကိုနော်ယုံကြည်မှုနဲ့သိမြင်မှုနဲ့စိတ်အားတွေဖြစ်စေဖို့ဟုတ်လားဝင်လေထွက်လေကိုသတိထားနေတယ်ဒါနံပါတ်1ကာယကတာသတိပဲနော်ဝင်လေလေးဝင်သွားတယ်ဝင်မှန်းသိတယ်ထွက်လေလေးထွက်သွားတယ်ထွက်မှန်းသိနေတယ်တခြားမှာသိနေတာမဟုတ်ဒီပြင်နေရာမှာစိတ်ရောက်နေတာမဟုတ်ဒီဝင်လေထွက်လေဝင်ထွက်နေတဲ့ပုံမှာပဲစိတ်ကိုရှိနေအောင်သတိနဲ့ထိန်းထားအဲ့ဒါပါတော့ကာယကတာသတိသွားတယ်ရက်တယ်ထိုင်တယ်လျောင်းတယ်ဣရိယာပုတ်ကြီး၄ပါးထင်ရှားတဲ့အမူအရာကြီး၄မျိုးနော်အဲ့ဒါကိုလည်းပဲဖုံဖုံတို့သတိထားနေတယ်ထိုင်နေရင်လည်းထိုင်နေတာလေးပုံမှာသတိရှိတယ်ဘလိုပုံစံလေးထိုင်နေလဲဒါလေးပုံမှာစိတ်ရှိတယ်နော်အဲ့ဒါလည်းဘာတုန်းကာယကတာသတိပဲဟုတ်လားနောက်အသေးစိတ်အမူအရာလေးတွေဟုတ်လားရှစ်တဲနောက်ဆုတ်တဲကိုယ်တဲဆန်တဲငုံတဲမော်တဲစားတဲတောက်တဲကျင်းကြီးကျင်းငယ်စွန့်တဲရေချိုးတဲအစရှိတဲ့ဖြင့်နောက်ဒီခန္ဓာကိုယ်ကြီးကနော်လှုပ်ရှားရင်းနဲ့ပဲရှင်သန်ရတာကိုဟုတ်လားအဲ့ဒါလိုမျိုးလှုပ်ရှားမှုမျိုးစုံအသေးစိတ်ကိုလည်းပဲတမဇာနာကာရီဟောဒီတိလျက်နဲ့ပြုတ်မတိဘဲနဲ့ပြူတာမဟုတ်မတိဘဲနဲ့လှုပ်တာမဟုတ်တိပြီးတော့လှုပ်တယ်ဘာလှုပ်နေတယ်လဲဆိုတာကိုတိပြီးတော့လှုပ်နေတယ်သူလှုပ်နေတာကို तू တိတယ်ပေါ့ဘုံဘုံရဲ့ကိုလှုပ်နေတာကို तू တိတာပေါ့လို့မထင်နဲ့နော်လှုပ်နေတာကလည်းလှုပ်နေတာပဲကြွန့်ကျင်နေတော့သူလှုပ်နေတာပဲစိတ်ကတော့အဝေထိုးရင်ထိုးနေတာပဲလေဟုတ်တယ်မဟုတ်လားအင်းအဲ့ဒါလည်းဘာတုန်းကာယကတ္တသတိဟုတ်လားပြီးတော့ဘာတုန်းဆိုတော့စံပေမွေးခြင်းခြေသည်လက်သည်သွားရည်အစရှိတဲ့32ခုထာတာကိုစဉ်းစားဆင်ခြင်တာနော်တရားတွေကနားယူဝနေပါပြီ။နော်ဆန်တို့စပါးတို့ပြောင်းတို့နှမ်းတို့ပဲတို့ ਨੇ နော်အပြည့်ထည့်ထားတဲ့အိတ်ကြီးတစ်လုံးကိုအပေါ်ကနေပြီးတော့အိတ်ရဲ့အဝကိုစုပြီးတော့ကျိုးနဲ့စီချီထားလိုက်တယ်။အဝေးကကြည့်တော့ဘာအိတ်ကြီးမှမသိဘူး။ဟုတ်လား။အဲ့ဒါကိုမျက်စိအမြင်နဲ့ပြည့်စုံတဲ့လူတစ်ယောက်ကကျိုးဖြည့်ပြီးတော့တည်တည်ချာချာထဲထဲကိုနှိုက်ပြီးတော့ကြည့်တယ်။ဒါကတော့ဆန်ပဲဒါကတော့စပါးပဲဒါကတော့ပြောင်းပဲနှမ်းပဲအသေးစိတ်အကုန်မြင်တယ်။အဲ့ဒါလိုပဲတဲ့ခန္ဓာကိုယ်ဆိုတာအဝနှစ်ဖက်ပိတ်ထားတဲ့အိတ်ကြီးတစ်လုံးပေါ့နော်။အထဲထဲမှာဘာတွေထည့်ထားလဲဆိုတာကိုမြင်အောင်ကြည့်ရမယ်။ကာယကတာသတိကိုပြောနေတာနော်။ခေါင်းထဲမှာအုံနောက်တွေရှိတယ်။အလွန်ရှုပ်ထွေးတဲ့အစိပ်ပိုင်းကြီးပဲဒီခေါင်းကြီးကိုမြင်ကြည့်။ဟုတ်လား။လေချောင်းကနေအောက်ဆင်းသွား။ဟောအဆုပ်နော်အဆုပ်နှစ်ခုကြားထဲမှာဘာရှိမလို့။နှလုံးတုံတုံနဲ့ခုံနေတယ်နှလုံးဟုတ်လား။ပြီးရင်သူ့အောက်ဆင်းသွား။နော်ဝမ်းနဲ့ရင်းနဲ့ချားထားတဲ့ကြွက်သားရဲ့အောက်မှာအသေးဆိုတာကြီးရှိမယ်နော်။အဲ့ဒီအောက်မှာပန်ကရီးယားဆိုတာရှိမယ်။ဟုတ်လား။နော်အစာအိမ်လေချောင်းကနေတစ်ဆက်သေးအစာအိမ်နဲ့တစ်ဆက်သေးပါလာမလို့ဥသိန်းဆိုပြီးတော့အတွန့်နေတွန့်ပြီးတော့ဘိုက်ထဲမှာခွေခောက်နေတယ်အဲ့ဒီဥသိန်းနဲ့တစ်ဆက်သေးဥမာကြီးတဲ့အစာဟောင်းနေထည့်ထားတယ်နော်စီးတွေပြည်နေတဲ့စီးအိမ်ကြီးရှိမယ်သူ့ရဲ့အထဏာမှာနော်တစ်ဆက်ဆက်စိတ်ကြာနေတယ်ကြောက်ကနှလုံးစီးတွေကြာနေတယ်ကြောက်ကနှလုံးရှိမယ်ဒါပဲလေပစံရှိသောမရှိသောပညာတတ်သောမတတ်သောရုပ်လှသောမလှသောဘာကွဲပြားချာနာမှုမှမရှိတဲ့တဘာဝအမှန်တရားကြီးရောနော်အဲ့ဒါကိုစဉ်းစားဆင်ခြင်အဲ့ဒါလည်းပါတော့ကာကတာတတိပဲလှုပ်လို့ရတယ်ဘာမှတရားလို့ဘောင်းချင်းချင်းလေးနဲ့စွဲမထားနဲ့မြတ်စွာဘုရားအကုန်လုံးလိုအပ်လို့ဟောခဲ့တာကြီးပဲဟုတ်လားလေးမျိုးရှိသွားပြီနော်နောက်ဓာတုမနတိကာရတဲ့ဓာတ်ကြီးလေးပါကိုဆင်ခြင်တာဒါကနည်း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 တယ်သူကတဘာဝလေးကိုမြင်အောင်ကြည့်တာနောက်ဆိုကြတော့ဒီသဘွဲကုံကိုစမ်းကြည့်တယ်မာတာပေါ့မှန်ကြီးတသားကြီးအဲ့လိုပဲဖုံဖုံတို့ခေါင်းစမ်းကြည့်လိုက်လက်ခောက်ရိုးလေးစမ်းကြည့်လိုက်ပါတော့မာတာပေါ့ပထဝီလွန်ခဲ့တဲ့သဘောဟုတ်လားမာတဲ့သဘောလေးကိုပထဝီလို့ပြောနေတာနော်မာတဲ့သဘောနဲ့စမ်းကြည့်ပဲဟောပြော့တဲ့သဘောသူလည်းပထဝီပဲဖုံဖုံတို့ခန္ဓာကိုယ်အပေါ်စမ်းကြည့်တော့ပြော့တာတွေပဲများမယ်ပေါ့ဒီသဘောတစ်မျိုးလေးလားဘယ်ဟုတ်မလို့ယိုရှိနေတဲ့နောက်ဖွဲ့စည်းထားတဲ့ရေဓာတ်တွေရှိတယ်ဟုတ်လားအဲရေဓာတ်ကပြောရတာခက်တယ်နော်ရှိတဲ့ကပြောရတာခက်တယ်။ဘာလို့သူကထိကြည့်ပြီးတော့သူကတိဖို့မလွယ်လို့ခုနကပထဝီဓာတ်ကထိကြည့်ရင်မသိနိုင်ဘူးလား။သိနိုင်တယ်။နော်လေဓာတ်ကလည်းတွန်းကန်အားပဲ။သူကလှုပ်ရှားတဲ့သဘော၊သူကလည်းထိကြည့်ရင်သိတယ်။ဘုံဘုံတို့တခါလေးထိုင်ရင်လည်းလှုပ်နေတာ။ဟုတ်လား။ဒါမှမဟုတ်တခုခုကထောက်ပြီးတော့တွန်းထားတယ်လို့မျိုးအားသဘောမျိုးပေါ့နော်။အဲ့ဒါကိုသူကလေလို့သိရတယ်။ဟုတ်လား။
ပြန်အဘူးအေးမသိနိုင်ဘူးလားသိတယ်နော်ထိကြည့်တာနဲ့ပူတာအေးတာတခုတော့ရှိမှာပဲဘယ်ဟာကိုပဲထိကြည့်ကြည့်နော်ဘလောက်ပူပြီးတော့ဘလောက်အေးတယ်လဲဆိုတာတခုနဲ့တခုပဲတူမလို့နော်အဲ့တော့ဒီခန္ဓာကိုယ်ကြီးကအဲ့ဒီသဘာဝအကျဉ်းရင်၄မျိုးနဲ့ဘာလို့ထားတာတော့တိဆောက်ထားတာမဟာဘူတမဟာဘုတ်ကြီး၄မျိုးဆိုတာအဲ့ဒါပဲကျန်တဲ့ရုပ်တွေကအဲ့ဒီဘုတ်မဟာဘုတ်ကြီး၄မျိုးကိုပဲမှီးပြီးတော့မှဖြစ်ကြရတာနော်ရုပ်မှာအခြေခံကအဲ့ဒီတက်ကြီး၄ပါးပဲအဲ့ဒါကိုဘုံဘုံတို့ကမြင်အောင်ကြည့်တာပုဂ္ဂိုလ်တ attva မဟုတ်ဘူးဒီသဘာဝကြီး၄မျိုးရဲ့အစုအဝေးလို့မြင်အောင်ကြည့်တာနော်နွားတက်ပြီးတော့အမဲသားရောင်းတဲ့လူကတဲ့နွားတက်အယိုးတခြားအသားတခြားအကြောတခြားဟာအကုန်လုံးဖြည့်ရက်ပြီးတော့ဈေးမှာအမဲသားဘုံကြီးထိုင်ချရောင်းအမဲသားဘုံကြီးကြည့်ပြီးတော့ဘယ်သူမှဒါကြီးကနွားကြီးလို့မမြင်ဘူးဘယ်လိုမြင်တော့အသားတွေလိုပဲမြင်တာပေါ့ဟုတ်လားနွားဆိုတဲ့အမြင်ပြောက်ပြီးတော့အသားဆိုတဲ့အမြင်ရောက်အောင်ဟောဒါဥမာပေးမှပို့ပြီးတော့ရှင်းသွားတာနော်အဲ့လိုပဲဘုံဘုံတော့ပုဂ္ဂိုလ်တ attva ဆိုတဲ့အမြင်ယောက်ျားမိန်းမဆိုတဲ့အမြင်ပြောက်ပြီးတော့တဘာဝတက်တဲ့ရဲ့အစုအဝေးဆိုတာကိုမြင်အောင်ကြည့်တာသူကလေးနဲ့တယ်နော်ဓာတုမနတိကာလတဲ့ဘယ်နှမျိုးရှိသွား၅မျိုးဒါကရှင်းသန်းနေတဲ့ဒီအနေအထားမှာဒီယုတ်အစုအဝေးပုံမှာကြည့်တာနောက်မြတ်စွာဘုရားရှင်းသန်းနေတုန်းတင်ကြည့်ရတာမဟုတ်ဘူးဒီယုတ်ကအမြဲရှင်းသန်းနေမှာဘူးပြီးရင်ဘာလုပ်တော့လဲသေသွားမှာပြက်သွားမှာဟုတ်လားမျက်တောင်လေးတောင်မခတ်နိုင်တော့ဘူးနော်ဟိုဘက်ဒီဘက်တောင်မလှည့်နိုင်တော့ဘူးနော်စံတန်ကြီးထထားတဲ့အတိုင်းကြီးဟောဖြစ်သွားမှာနော်အဲ့လိုဖြစ်သွားပြီဆိုရင်တော့ဒီယုတ်ကဘလို့တွေဖောက်ပြန်သွားမှာတော့ကြောက်စရာကောင်းအောင်ဖောက်ပြန်မှာနော်အနံ့နေထွက်လာမယ်အယောင်နေပြောင်းသွားမယ်ကြည်ကျင်စရာမကောင်းတော့ဘူးစိတ်ကူးကျင်စရာတော့မကောင်းတော့ဘူးဒါယုတ်ရဲ့အမှန်တရားပဲနော်အဲ့ဒါကိုမြတ်စွာဘုရားနောက်ဆုံးအယိုးကြီးကြံသည်အထိဟုတ်လားအယိုးအမှုန်လေးတွေဖြစ်သွားသည်အထိကိုယ်ပိုင်ပိုင်ပြီးတော့ပြောတယ်အဲ့ဒါကိုဘုံဘုံတို့နဝတိဝတိကာယပပလို့နော်သိပြီးတဲ့နောက်မှာသင်္ချိုင်းမှာစွန့်ပစ်လိုက်လို့နော်အစင့်စင့်ဖြစ်ပေါ်ပြောင်းလဲသွားတယ်ရုပ်အစုဝေးရဲ့တဘာဝအမှန်ပေါ့နော်အဲ့ဒါကိုလည်းမြတ်စွာဘုရားစဉ်းစားဆင်ခြင်ခိုင်းတယ်သူလည်းကာယကတ္တာတ္တိပဲနော်ခန္ဓာကိုယ်ပျက်စီးပြီဆိုတာနဲ့ရောင်းလာမယ်ဟုတ်လားအယောင်တွေပြောင်းလာမယ်နော်ပြီးရင်ဘာလို့အရေးတွေဘာတွေအကုန်လုံးထွက်ကြလာမယ်အနံ့တွေထွက်လာမယ်အကုန်လုံးကဘာဖြစ်တော့ပုံပြက်ပန်းပြက်ပေါ့နော်နောက်ဒီတိုင်းထားမဆိုရင်ပိုးကောင်မွားကောင်တွေကစားကြတောက်ကြမယ်အနည်းဆုံးတော့ခန္ဓာကိုယ်ကဖြစ်လာတဲ့လောက်တရားစမှာပေါ့ဟုတ်လားစဉ်းစားကြည့်နော်နောက်ဆုံးဟောအကောင်မပြည့်အကျိုးနဲ့ဖွဲ့ရှက်ထားတဲ့အနေထားနောက်အကျိုးတွေပြက်ပြီးတော့ဟုတ်လားအသွေးတွေနဲ့လိမ့်ကျန်နေတဲ့အနေထားနောက်ဆုံးတော့ဘာတော့အယိုးတခြားအကျိုးတခြားအကုန်လုံးတစသည်နောက်တော့အယိုးကဘဝအသွေးတွေသားတွေအကုန်လုံးပြောင်းရှင်ပြီးတော့အယိုးကြီးကျန်မယ်နောက်တော့အဲ့ဒီအယိုးကိုဘာဖြစ်သွားလဲဆွေးသွားမယ်အဲ့ဒါကိုမြတ်စွာဘုရားဘလို့ဆင်ခြင်ခိုင်းလုံဆိုတော့နော်အေဝံဓမ္မောအေဝံဘာဝိအေဝံနတ္တိတောတိငါလည်းဒီသဘောရှိတယ်ငါဒီသဘောကိုမလွန်ဆန်းနိုင်ဘူးဟုတ်လားအေဝံဓမ္မောဒီသဘောရှိတယ်အေဝံပါဘီဒီတိုင်းဖြစ်လိမ့်မယ်ဒီယုတ်ကြီးကငါဆိုတာတဲ့ဒီယုတ်ကြီးကဒီတိုင်းဖြစ်မယ်ယုတ်ကြီးဟုတ်လားဒီသဘောရှိတဲ့ယုတ်ကြီးအေဝံနတ္တိတောတိဒါကိုသူဘလို့မှမဖြစ်အောင်မလုံနိုင်ဘူးဘယ်သူမှလည်းမလုံနိုင်ဘူးဒါကိုဘယ်သူမှမကြော်နိုင်ဘူးဟုတ်လားအဲ့လိုစဉ်းစားအေဝံဓမ္မောအေဝံပါဘီအေဝံနတ္တိတောတိတဲ့ဟုတ်လားအဲ့ဒါပါတော့ကာကတာတတိသောတော့5မျိုးနဲ့အခု6မျိုးနဲ့ပေါင်းတော့ဘယ်လောက်တော့14မျိုးအဲ့ဒါကိုပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ထည့်မယ်ဆိုလို့ရှိရင်18မျိုးဖြစ်သွားတယ်အဲ့ဒါဘုန်းဘုန်းတို့မေဇိမဗန္ဒတာပါဠိတော်ထဲမှာဟောထားတဲ့နော်ကာယကတာတတိသုတ်တံနော်မေဇိမနိကေထဲမှာဟောထားတဲ့ကာယကတာတတိသုတ်တံမှာအဲ့ဒီတိုင်းမြတ်စွာဘုရားဟောတယ်အဲ့တော့အခုဒီမှာမြတ်စွာဘုရားနော်ကိုဘာဖြစ်ခြင်းတယ်လဲကိုဘာရခြင်းတယ်လဲအဲ့ဒီမေကွန်းပေါ်မှာအဆင့်အမြင့်ဆုံးဖြည့်ထားကြတဲ့နော်ရကျင်ထားကြတဲ့ဖြည့်ချင်ထားကြတဲ့ပုံကိုယ်တွေအတွက်ဘာလုပ်မလို့ဒီရုပ်ကာယကိုပဲသတိထားရမယ်ရုပ်ကာယကိုသတိထားနိုင်မယ်ဆိုလို့ရှိရင်နော်လှုပ်တဲ့တဲ့အလုပ်ကိုလုပ်နေရရောက်တယ်မလှုပ်တဲ့တဲ့အလုပ်ကိုမလုပ်ရရောက်တယ်ပေါ့ဟုတ်လားအဲ့ဒါလို့ဆိုလို့ရှိရင်ရှင်ရဲ့ကြောင့်ပင်ပန်းကြောင့်ပူလောင်ကြောင့်အာတော်တရားတွေကဘာဖြစ်သွားမှာတော့လုံးဝချုပ်ငြိမ်းသွားမယ်တဲ့နော်ဒါကြောင့်ကာယကတ္တာတတိယတန်ဖို့ဘုံဘုံတို့မြင်ရမယ်ပေါ့တော့နေ့စဉ်ကိုအချိန်ကုန်းနေကြတယ်တခုခုတော့လုံရင်းနဲ့ချိန်ရကုန်တာပဲလေအလကားထိုင်နေရလဲရှိပါတယ်ဘုံဘုံရဲ့ဆိုရင်အလကားထိုင်လဲစိတ်ကတော့လုံနေတာပဲတခါလေးပိုးပြီးတော့တော့မှဘွက်ပေါက်နေသေးတယ်ထိုင်ရင်းလုံနေတာဟုတ်တယ်မဟုတ်လားစဉ်းစားကြည့်နော်ဒါကြောင့်ကိုလုံနေတဲ့အလုပ်တွေဟာဘလို့အလုပ်တွေလဲလုံတဲ့တဲ့အလုပ်တွေလားမလုံတဲ့တဲ့အလုပ်တွေလားအဲ့ဒါကတော့ကိုဘာရကျင်တယ်လဲဘာဖြစ်ကျင်တယ်လဲဆိုတာပေါ်မှာအခြေခံပြီးတော့ဘုံဘုံတို့ပြောရမှာပေါ့နော်နိဗ္ဗာန်ချမ်းသာကိုရကျင်တယ်တန်တရာဝိတ္ထုကလွတ်ကျင်တယ်အ ਨੇ စုံတော့ဘဝတန်တရာထဲမှာ
သေးချခြင်းနဲ့အပေလေးပါးကိုမချခြင်းဘူးဒီအဖြစ်မျိုးဒီမြင့်မြတ်မှုမျိုးကိုရခြင်းနဲ့ဖြစ်ခြင်းနဲ့ဆိုရင်တော့ကိုဘာလုပ်ရမလဲဘယ်လုပ်ရလုပ်တင်တယ်ဘယ်လုပ်ရမလုပ်တင်ဘူးဆိုတာပြောလို့ရသွားပြီအဲ့ဒါဆိုရင်တော့ဟုတ်လားအ ਨੇ စုံဘဝတန်တရားမှာသေချာခြင်းနဲ့ဆိုရင်ဘာလုပ်ရမလဲတော့ဒီသတိပဋ္ဌာန်ဘာဝနာကိုအလုပ်ကိုလုပ်ရမယ်အဲ့ဒါဒီဒေသနာမှာတော့မြတ်စွာဘုရားဘယ်လိုဟောထားတယ်နေဆံကာယကတာတတိကာယကတာတတိလို့ဟောထားတယ်အလွယ်ကူဆုံးတရားရှုမှတ်ပွားများနေတနည်းအားဖြင့်စင်ရဲကြောင်ပင်ပန်းကြောင်ပူလောင်ကြောင်တွေကိုဖြတ်တောက်တဲ့နေပဲနော်မြတ်စွာဘုရားကာယကတာတတိကိုဘယ်လောက်ထိများဟောထားတယ်လို့ထင်လဲနော်ကာယကတာတတိကိုပွားများလို့ရှိရင်တဲ့ကာယောပိပတ္တံပတိစိတ်တံပိပတ္တံပတိဝိတကဝိသာရဏဥပတ္တံပတိနော်နမကာယယူပကာယဆိုတဲ့ကာယလည်းငြင်းအေးသွားတယ်တဲ့ဟုတ်လားစိတ်တံပိဥပတ္တံပတိစိတ်လည်းငြင်းအေးသွားတယ်စိတ်တံပိပတ္တံပတိနော်ကာယောပိပတ္တံပတိစိတ်တံပိပတ္တံပတိဝိတကဝိသာရပိဥပတ္တံပတိနော်အတွေးတွေကြံစီစဉ်းစားတာတွေကြောင့်စိတ်ပင်ပန်းနေတာလည်းရှိတယ်အဲ့ဒီအတွေးတွေကြံစီစဉ်းစားတာတွေလည်းငြင်းသွားတယ်ဒီယုတ်ကာယပုံမှာသတိလေးထားနေရင်ကိုယ်လည်းငြင်းအေးတယ်စိတ်လည်းငြင်းအေးတယ်ဘုံတို့စိတ်တွေတချို့ပူလောင်နေတာတွေမကြိုက်ဘူးမကြိုက်ပေမဲ့လို့လည်းပဲပူလောင်ကြောင်းတွေကရှိတော့ဘာဖြစ်နေတော့ပူနေကြတာရှိတာပေါ့နော်အဲ့ဒါမပူခြင်းမူဆိုရင်အဲ့ဒါကာယကတာတတိကိုပွားတယ်ခန္ဓာကိုယ်ပုံမှာသတိလေးထားလိုက်နော်အလေးအကျင့်လေးရလာပြီအထိုက်အလျောက်အလေးအကျင့်လေးရလာပြီဆိုတာနဲ့ကိုပဲနော်ကိုရောစိတ်ရောဘာဖြစ်သွားမလို့ငြင်းအေးမယ်လို့အတီလင်းဟောတယ်အတွေးတွေလည်းဘာဖြစ်သွားမလို့ငြင်းသွားမယ်တဲ့ဒိဋ္ဌဓမ္မဒုက္ခဝိဟာရယတံဝတ္တိမျက်မှောက်ပစ္စုပန်အခုအခိုက်အတန့်မှာကိုပဲချမ်းချမ်းသာသာနေရလဲရောက်တယ်တဲ့နောင်ကြမဘလို့အကျိုးကျေးဇူးတွေဆိုတာကတပိုင်းဟုတ်လားအခုဒီခန္ဓာမှာသတိလေးထားလိုက်တယ်နော်အခုကိုပဲဘာဖြစ်နေတယ်လဲဆိုတာကိုသိပြီးတော့နေလိုက်တယ်ပေါ့ပေါ့ပါပါလေးပဲเนาะ तू อ่ะတစ်ခုပြီးတစ်ခုဖြစ်သွားနေတာတစ်ခုတည်းဖြစ်ချင်းတစ်ခုတည်းမှာတီးနေတာမဟုတ်ဘူးเนาะတစ်မျိုးပြီးတစ်မျိုးဖြစ်သွားနေတာအဲ့ဒါကိုကိုကတတိယလိုက်သွားတာပေါ့เนาะစင်စက်မပြတ် तू ဖြစ်နေတာကိုသိပြီးတော့လိုက်သွားဟုတ်လားအလွန်ပေါ်ပါတဲ့စိတ်ကအတိတ်ကိုတော့ကြံရစ်ပြီးတော့မနေ့ကပြောလို့ဒူးဆွနေတာလည်းမရှိဘူးเนาะအနာဂတ်ကိုလှမ်းမြှုပ်ပြီးတော့ကျိုးပြီးတော့နာမည်မှဲ့နေတာတွေလည်းမရှိဘူးဟုတ်လားခုပြစ္ဆုတ်ပံမှာဖြစ်နေတာလေးကိုသိနေလို့ပြစ္ဆုတ်ပံမှာညှိကပ်နေတာလည်းမရှိဘူး तू အတိပဲသိနေတာ哦အမှန်သိနေတဲ့အခါကျတော့ညှိကပ်မှုကလည်းမလာဘူးအဲ့ဒါကြောင့်မလို့ तू ကပြစ္ဆုတ်ပံနော်ဒိဋ္ဌဓမ္မဒုက္ခဝိဟာရဆိုဒီစကလုံးလေးတွေမှတ်မိစရာကောင်းတယ်နော်အခုပြစ္ဆက်ခတ်ကိုပဲဘာဖြစ်နေတော့ချမ်းသာနေတယ်လို့အဲ့လိုချမ်းသာဖို့အတွက်ဖြစ်တယ်တဲ့ကာယကတာတိဆိုတာနော်ဧကဓမ္မဘိက္ခေဘာဝိတောဘူလီကတောဒီလိုလေးတော့နေတန်းချီတာပေါ့နော်ဒီတစ်ခုသောတရားပွားများမယ်ကျိန်ဖန်များဆိုတာပြုမယ်ဆိုရင်ဒီစကားလေးကတော့လည်းမပါလို့မရဘူးနော်ဒီလိုအကျိုးကျေးဇူးကိုရခြင်းနဲ့ဆိုရင်တော့ခဏလောက်တာနဲ့တော့မရဘူးဆိုတဲ့အတိတ်ပဲနော်ဘာပါမလို့ဘာဝီတော့ဘဟုလီကတော့နော်ဧကဓမ္မောဆိုတာကာယကတာတတိကိုပြောတာတစ်ခုသောတရားကိုပွားများလို့ရှိရင်ကျိန်ဖန်များဆိုတာဖြစ်စေလို့ရှိရင်နော်ခန္ဓာကိုယ်လည်းငြင်းအေးမယ်စိတ်တွေလည်းငြင်းအေးမယ်ဟုတ်လားအတွေးတွေလည်းပဲချုပ်ငြိမ့်မယ်နော်အခုပြစ္ဆုတ်ပံမှာကိုပဲချမ်းချမ်းသာသာနေရလိမ့်မယ်တဲ့ဟုတ်လားအများကြီးအဲ့ဒါဘုံဘုံကนี่แหละตรงอ่ะไอ้อาจารย์ญาตินี่โดนสีပြီးတော့ပြောရမလားလို့လဲစဉ်းစားတယ်ကာယကတာတတိရဲ့အကျိုးကျေးဇူးအင်္ဂုတ္တဧကနိဗ္ဗာန်ထဲမှာเนาะအစီအစဉ်တွေကြာလေးမှတ်တမ်းတင်ထားတာရှိတယ်အလွန်ကောင်းတယ်ဟုတ်လားကာယကတာတတိကိုပွားများရင်ဘလို့ဒီအကျိုးရလက်တွေထွက်လာတယ်လဲဆိုတာဟုတ်လားအဝိဇ္ဇာပဟိယတိဝိဇ္ဇာဥပ္ပစ္စတိမတိမှုတွေဖယ်ရှားပြီးသားဖြစ်သွားတယ်တိမှုတွေဖြစ်ပေါ်လာတယ်ကာယကတာတတိကိုပွားများလို့ရှိရင်အတ္တမိမာနောเนาะပဟိယန္တိဒီကိုကိုကိုအထင်ရောက်နေတဲ့မမာနတွေကိုလည်းပဲဖယ်ရှားပြီးသားဖြစ်တယ်တဲ့နော်အနုတေယသမုဂ္ဂါတံဂစ္ဆန္တိတသံတရားလုံးကဒီအတွင်းစိတ်တန်တံမှာအမြင့်ဆွဲလာတဲ့အနုတေယတရားတွေနော်အနုတေယဆိုတာနော်အမြင့်ဆွဲနေတဲ့သဘောမျိုးကိန်းနေတာပေါ့မဲ့ညာနဲ့တာနဲ့သူ့ကိုပယ်သက်နိုင်အနုတေယသဘောဆိုတာနော်အနုတေယသဘောတွေရှိတယ်ကိလေသာတွေထဲမှာမှကိလေသာတိုင်းအနုတေယဖြစ်တာမဟုတ်ဘူးအမြင့်ဆွဲနေအောင်ခိုင်မြဲနေတဲ့နော်အဖြစ်ကြာပြီးတော့စွဲနေတဲ့တရားတွေရှိတယ်။ကာမရာဂတဲ့၊ပြဘာဒတဲ့။နော်ဒိဋ္ဌိ၊ဝိသိကိစ္စ၊မာနနော်ဘဝရာဂ၊အဝိဇ္ဇာ။ဟုတ်လား။အနုတေယ9ပါးရှိတယ်။အဲ့ဒါအမြင့်ဆွဲနေတဲ့သဘော။ဘဝတိုင်းမှာရှိတယ်။နော်သူတော်ကောင်းစိတ်ကလေးပေါ့လို့သူတော်ကောင်းဖြစ်နေတယ်။ဒါပေမဲ့မဲ့ညံဖူညံနဲ့မပယ်တတ်ရသေးဘူး။မဲ့ညံနဲ့မပယ်တတ်ရသေးဘူးဆိုရင်ဟာ तू အချိန်မေးပါလို့ခေါင်းထောင်ထလိုက်တယ်။အဘမုန်းတို့ဟောတာရှိပါတယ်အနုတေယသုံးဖို့ချောင်းနေသောယံသူဆိုတယ်ဟုတ်လားအဲ့ဒီမှာအကျေတွင်ဟောတာရှိတယ်
အဲ့ဒီအနုသင်္ယကိုသမုဂ္ဂတံကိစ္ဆန္တိအမြင့်နှုတ်ပြနိုင်နေတဲ့ကာကရတ္တိကိုပွားလို့ရှိရင်နောက်စိတ်ထဲမှာမကောင်းတဲ့ဓာတ်တွေစွဲနေတာလောဘဓာတ်ဒေါသဓာတ်မောဟဓာတ်မာနဓာတ်နောက်ဒိဋ္ဌိဓာတ်ဝိသိကိစ္ဆာဓာတ်ဟုတ်လားအနုသင်္ယလို့သုံးတယ်နော်အနုသင်္ယဆိုတာအစဉ်ကိန်းနေတာနော်မိကကြောင့်နဲ့ကြောင့်နဲ့နော်တန်လေးနဲ့ခတ်လိုက်တာနဲ့မိရပါလို့ထွက်ချလာမိဖြစ်စေတဲ့တတ္တိရှိနေတာအိုးဟုတ်လားဒီတိုင်းချထားရင်တော့မိတောင့်နေတယ်လို့မရှိဘူးဘုန်းဘုန်းတို့လည်းတဲ့ပုံမှန်နေတဲ့အချိန်မှာဟာလောဘဒေါသမောဟတွေတောင်းကျမ်းနေတယ်လို့မရှိဘူးဒါပေမဲ့ဖြစ်စရာအကြောင်းကြုံလာပြီဆိုတာနဲ့ပါတော့ဖြစ်တယ်အဲ့ဒါအနုတ္တယကိန်းနေလို့မပေရသေးဘူးအဲ့ဒီအမြင့်တွေကိုမနှုတ်ရသေးဘူးအချိန်မရွေးအပေါ်ပိုင်းမှာတန်ရှင်းကောင်းတန်ရှင်းထားမယ်နောက်တိမေတိမေကိုအပေါ်ပိုင်းခုတ်ကောင်းခုတ်ထားမယ်ဒါပေမဲ့အမြင့်ကပါတော့ရှိနေတယ်အဲ့ဒီအမြင့်ရှိရင်ပါတော့အချိန်မရွေးစီကားလာမယ်စိန်လန်းဆူပြေးပြီးတော့အကြီးတောင်ဖြစ်လာတချို့ခုတ်ပြီးမှခုတ်လိုက်မှတချို့ပို့ပြီးတော့ထွားလာတာတွေရှိသေးရဲ့နော်တဘာဝတရားတွေအံ့ဩစရာကောင်းတယ်ဟုတ်လားတန်ယောဇန္တာပိဟိယန္တိတဲ့နော်ရစ်ပတ်နှောင်ဖွဲ့ပြီးတော့နေတယ်မလွတ်မလပ်ဖြစ်အောင်ခြိနှောင်တုတ်ဆိုင်ထားတဲ့တန်ယောဇဉ်တရားတွေကိုလည်းပဲဖေရှားနိုင်နေတဲ့ကာယကတာတိကိုပွားလို့ရှိရင်ဟုတ်လားအဲ့ဒါမြတ်စွာဘုရားအဲ့ဒီတည်းမှာအထူးသဖြင့်ဉာဏ်ပညာကိုဖြစ်ထွန်းစေတယ်ဆိုတာကိုတော့စကလုံးနေအများကြီးသုံးပြီးတော့ဟောထားတာရှိတယ်ဟုတ်လားကာယကတာတိကိုနော်ဒီနေနေရရအလုံးမဟုတ်ဘူးဆိုတာလေးကိုဖုံဖုံတို့နော်ယုံကြည်မှုသရာတရားတိုးမှနော်လှုပ်လို့ကင်စုံကင်လို့စိတ်တွေကထက်သန်ပြီးတော့လှုပ်ဖြစ်ကင်ပြစ်မှလေဟုတ်လားအော်ဒါမှဒီအလုတ်ကငါလှုပ်ရမယ့်အလုတ်ဟဲ့နော်ဒီအလုတ်ကငါမလှုပ်ရမယ့်အလုတ်ဖဲ့လို့ခွဲချမ်းနိုင်မှာခုတော့ဘုံဘုံတို့ကအခြေခံကိုဝါစားပြီးတော့အာပြော့နေတာလေဘာရကျင်တာတုံးဘာဖြစ်ကျင်တာတုံးဆိုတော့ကိုဝါစားခေါင်းထဲမှာနေတိုင်းမရှိဘူးနေမှာဘာလို့မရသေးတာတုံးဘုံဘုံတို့ရိုးရိုးလေးပဲရကျင်တဲ့စိတ်မရှိလို့ပေါ့နေမှာရကျင်တာလို့နေတိုင်းရှိသလားစိတ်ကဖျားတော့တဲ့လူတခါလေးဩကာသဆိုကတော့ရိုးတဲ့တော့မက်ဖို့နေမှာကိုမြန်မြန်ရပါလားရပါရစီတော့ဆူရိုးရတာဆူလိုက်တာစိတ်ကရောက်ချင်မှရောက်တာသူများတော့မပြောတတ်ဘူးလေဒါကိုကိုပြောတာဟုတ်လားဆူရိုးရတာဆိုတော့ဆူလိုက်တာပဲဟုတ်လားအဲဘုန်းတော်ဒါလေးကိုတော့သတိထားမိတယ်ပေါ့နော်ညတိုင်းဖျားလေးတက်တယ်အရှိကြီးတော့မဟုတ်ပါဘူးဟုတ်လားတက်ပြီးရင်တော့နေမှာကိုဆူတောင်းတယ်အဲ့ဒီဆူတောင်းတဲ့အချိန်လေးတော့ဩဒီပြုတဲ့ကုသိုလ်လေးကနော်နိဗ္ဗာန်ကိုရဖို့အတွက်အနည်းဆုံးတနောက်တနေရာလေးရတော့တွန်းအားဖြစ်ပါစေဆိုတဲ့စိတ်ကလေးတော့ထားပြအောင်ထားလိုက်ရတယ်ပေါ့နော်တကယ်ဆိုလို့ရှိရင်အဲ့ဒါထက်ပိုပြီးတော့ဖုံဖုံတော့ထက်ထက်တန်တန်မရှိသင့်ဘူးလားအဲဘာလို့မရတာလဲလို့မေးရင်အခြေခံအဲ့ဒါပဲဆန္ဒကိုမပြင်းထန်ဘူးမရချင်ဘူးလားလို့မေးရင်တော့လေရချင်တယ်လို့ပဲမဆိုင်မတော့ပြောမှာပဲဒါပေမဲ့ဘလောက်ရချင်တာတုံးဆိုရင်တော့ဟာကြာလေခတ်သွားမယ်နော်ဘယ်အတိုင်းတာထီရချင်တာတုံးလို့မေးရင်တော့နော်ဖြည့်တဲ့ဖို့တော့တော်တော်ခရင်သွားမယ်နော်ဟာဘယ်တော့ထိရရနေတာပါဆိုရင်ဒါရင်မင်းကအခုဘာလုပ်နေတာလို့မင်းပို့ဆိုးတော့မယ်နော်ဟုတ်လားတော့ရချင်ရင်ရချင်တာကိုရှာလေဖြစ်ချင်ရင်ဖြစ်ချင်တာကိုလုပ်လေဟုတ်လားကိုဘုံဘုံတို့ကရချင်တယ်လို့ပြောတာတမျိုးဖြစ်ချင်တယ်လို့ပြောတာတမျိုးကိုလုပ်နေတာကိုရှာနေတာတမျိုးဘယ်လိုလုပ်ပြီးတော့ရမတော့ဟုတ်လားဒါကြောင့်ဒီဒေသနာလေးနဲ့ညှိရမယ်ဟုတ်လားဘာလုပ်တဲ့လဲဘာမလုပ်တဲ့ဘူးလဲနော်လုပ်တဲ့တာကိုလုပ်ဖြစ်ဖို့လိုတယ်မလုပ်တဲ့တာကိုမလုပ်ဘဲနေဖြစ်ဖို့လိုတယ်ပေါ့ဟုတ်လားလုံးတဲ့နာကိုလုံမယ်လုံးတဲ့နာကိုမလုပ်ဘူးဆိုရင်တော့ရတဲ့နာတွေဖြစ်တဲ့နာတွေကဖြစ်လာမှာရလာမှာမဟုတ်ဘူးသဘောပေါ်လားဘုံပြောတာဟုတ်အေးအဲ့တော့ဦးဇင်းတို့ဒီကာထာလေးနှစ်ပုဒ်နော်မိနစ်50တောင်ရှိတော့မယ်ဟုတ်လားအချိန်တွေကလည်းကုန်လွယ်လိုက်တာနော်အဲ့တော့ဒီကပြန်ပြီးတော့နေကုန်းချုပ်ကြည့်မယ်နော်ဒီကာထာနှစ်ပုဒ်ကိုမြတ်စွာဘုရားဟောလေပြီးရောစောတော့ကနဖနှချုပ်မှုဖနှလှပမှုမှာပဲနော်ကြိုးပမ်းအားထုတ်နေကြတဲ့ရဟန်းတော်တွေအကုန်လုံးရန်တာဖြစ်တယ်ဒါလည်းပဲတော်တော်စဉ်းစားရတဲ့ကောင်းတဲ့ကိစ္စတစ်ခုလို့ဘုံဘုံကတော့တွေးမိတယ်ပေါ့နော်ရဟနာဖြစ်တယ်ဆိုတာတာမန်ပါရမီနဲ့ပဲဖြစ်ပါမလို့နဲ့ဟုတ်တယ်မို့လားစဉ်းစားကြည့်နော်အဲ့ဒီလိုပုံကိုယ်တွေတောင်မှတကယ့်ကိုဂွင်ချပြီးပြီးအလုံးကိုစွန့်လွတ်ခဲ့ပြီးပြီးမိသားစုတော့စွန့်ဖို့ခက်တာတွေအကုန်လုံးစွန့်ပြီးတော့ရဟန်းပြုခဲ့ပြီးအဲ့ဒီအချိန်မှတောင်မှဆက်ပြီးတော့ဘာဖြစ်နေသေးတုံးလွဲမိအောင်လွဲနေသေးတယ်နော်အချိန်တွေကိုဖြုံးမိအောင်ဖြုံးနေသေးတယ်ပေါ့လူပြောလို့တချို့ကလည်းတတ်တာရရတော့မှလည်းစိုးရသေးတယ်ဟုတ်လား။အော်သူတို့တောင်မှလွဲနေသေးတာတို့လည်းအေးအေးဆေးဆေးလွဲလိုက်အောင်ပဲဆိုဟုတ်လား။အဲ့လိုဆိုရင်တော့စိုးမှာပဲနော်။အဲအဲ့တော့ဘုန်းတို့ဒီကာထာလေးနှစ်ပုဒ်ကိုပြန်ပြီးတော့အနှစ်ချုပ်ကြည့်မယ်ဟုတ်လား။ယံဤကိစ္ဆံပဝိထံအကိစ္ဆံပနာကိရတိဩနလနပမတ္တနာတေတံဝတ္တန္တိအာသဝ။နော်။လှုပ်တဲ့နာကိုဖြစ်ထားတယ်။မလှုပ်တဲ့နာကိုလှုပ်နေမယ်ဆိုလို့ရှိရင်အဲ့လိုနော်အထင်တစ်လုံးနဲ့နော်မေ့နေရတဲ့တတ္တဝါတွေအတွက်ဆင်းရဲကြောင်ပင်ပန်းကြောင့်ပူလောင်ကြောင့်အာသောတရားတွေသာလဲတိုးလာလိမ့်မယ်တဲ့ဟုတ်လား
ရေသင်္ဆာသုတမာရတာနေဆံကာယကတာတတိအကိဆံတိနတေဝတိကိဆံတတိစကာရိနောတတနာတမဇာနာနာအဋ္ဌံကိဆံတိအာတဝါနော်မလုံးတဲ့နာကိုမမိဝဲဘူးမလုံးဘူးလုံးတဲ့နာကိုလုံးမယ်အဲ့တော့လုံးတဲ့နာကဘာတော့ကာယကတာတတိပေါ့နော်ကိုယ်ခန္ဓာကိုယ်ပေါ်မှာတတိလေးထားပြီးတော့နေတဲ့အလေချင်းကိုဆွဲဆွဲမြင်းမြင်းလှုပ်တယ်တဲ့နေဆံကာယကတာတတိကိစေတတိစကာရိနောနော်တတိစကာရိနောဆွဲဆွဲမြင်းမြင်းလှုပ်တယ်အဲ့လိုလုံးမယ်ဆိုလို့ရှိရင်တတနာတမဇာနာနော်တတိတွေလည်းရှိလာတယ်တမဇင်တရားတွေလည်းရှိလာတယ်အဲ့လိုတတိရှိတဲ့တမဇင်ရှိတဲ့နော်တတိနဲ့ပညာရှိတဲ့ပုဂ္ဂိုလ်အတွက်အတ္တကိစ္ဆန္တိအာသဝနော်အာသောတရားတွေဆင်းရဲကြောင်ပင်ပန်းကြောင်တရားတွေဟာချုပ်ငြိမ်းသွားလိမ့်မယ်အဲ့တော့ဘုံဘုံတို့အမြင့်မားဆုံးနော်ဖြစ်ချင်တရားရချင်တရားလို့ဆိုတဲ့ဒီမွန်မြတ်တဲ့အနေအထားကိုရချင်တယ်ရောက်ချင်တယ်ဆိုရင်ဘာလို့ရမှာတော့ကာယကတာတတိကိုပွားများမယ်ကာကတာတတိကိုဘယ်နှမျိုးတောင်ပြောရတော့14မျိုးတောင်ပြောတာเนาะအတိကအနှစ်ချုပ်ပြီးတော့နားလည်ဖို့ဟာကတော့ကိုယ်ခန္ဓာကိုဒီအစုအဝေးကြီးရဲ့ပုံမှာအမှန်ကန်သိပြီးတော့နေတဲ့အလေးချင်းပဲဘာမှလှုပ်ကြံပြီးတော့သိတာမပါဘူးเนาะသူဖြစ်နေတဲ့အတိုင်းအရှိကိုအရှိအတိုင်းအဖြစ်ကိုအဖြစ်အတိုင်းမလှုပ်တာတော့မှတ်တမ်းတင်တာပေါ့ဒါကိုသိနေတယ်ဟုတ်လားဘာလို့အဲ့ဒါကိုသိနေရတာတော့အဲ့ဒါမသိဘူးဆိုလို့ရှင်ဘုံဘုံတော့အလွယ်လွယ်မှာမှာထင်ကျင်လို့ထင်ပြီးတော့တော့သိကျင်လို့ရှောက်သိနေတာလေတွေ့ကြင်ရတွေ့ထင်ကျင်လို့ထင်ပြီးတော့အတွေးတွေအထင်တွေနဲ့ပဲဘဝမှာနေနေတာတိပြီးတော့နေတာမဟုတ်တဲ့အတွေ့အကြောင်ဉာဏ်ပညာလည်းဖြစ်ထွန်းမလာဘူးဉာဏ်ပညာဖြစ်ထွန်းမလာတဲ့အတွေ့အကြောင်ဆင်းရဲကြောင်ပူလောင်ကြောင်ပင်ပန်းကြောင်နေရာလည်းပဲချုပ်ငြိမ်းမသွားဘူးပေါ့နော်ဟုတ်လားဒါကြောင့်မို့လို့ဘယ်လို့ဟာငါလှုပ်တဲ့အလုပ်လဲဘယ်လို့ဟာငါမလှုပ်တဲ့အလုပ်လဲဆိုတာကိုအခြေခံကြကြဖုံဖုံတို့အဖြေထုတ်နိုင်ဖို့အတွက်အ ਨੇ ဆုံးတော့ဒီတန်တရားမှာတေချာမှုတစ်ခုတော့ဘာလို့ရှားတဲ့နေပေါ့နော်ရအောင်ရှားတဲ့နေပေါ့ဟုတ်လားအင်းအဲ့ဒါတော့လူတိုင်းနော်တွေးတဲ့လူတိုင်းရှိမယ်ထင်ပါတယ်ဟုတ်လားတန်တရားဝိဒုက္ခကလွန်မြောက်ဖို့ဆိုသည့်အထိကျတော့စကလုံးကြီးကနည်းနည်းမဖြစ်သွားပြီတော့ကြီးသွားပြီနော်အဲ့ဒါကျတော့ရှိဖို့တိတ်ပြီးတော့မလွယ်ဘူးလို့ထင်ပါတယ်လွယ်ရင်လည်းလူတွေလွယ်ရင်လွယ်မယ်ပေါ့ဟုတ်လားဖုံဖုံတို့အမြင်ဖုံဖုံကိုကိုကိုစဉ်းစားထားတဲ့နော်စဉ်းစားမှုနဲ့ပြောရရင်တော့အဲ့ဒါကတိတ်ပြီးတော့မလွယ်ဘူးဟုတ်လားပြောနေတာပဲလေကိုဟာကိုကိုဒီတိုင်းလေးဟုတ်နေတာပဲဟုတ်တယ်မဟုတ်လား။တော့ဒါကြီးကိုကြောက်เสียရလို့ထင်ဖို့ဆိုတာခက်ပါလေ။ဟုတ်လား။ဒါကြောင့်မသေးတော့မဲဆိုလို့ရှိရင်ဘာဖြစ်ကြရတော့ကြောက်တယ်။ဟုတ်လား။မထားခဲ့နိုင်ဘူးနော်။ဒီအချိန်ကြီးကိုရက်တက်မသွားခြင်းဘူး။မရက်ပါဘူးစိတ်ချပါ။နောက်ထပ်ဘဝတစ်ခုဆက်ရမှာပဲ။ဟုတ်လား။ဒါပေမဲ့နောက်ထပ်ဘဝဆက်ရမှာတွေဘာတွေမတွေးမှုဒီအချိန်ကိုပဲအစွဲကြီးဆွဲနေတဲ့အခါကျတော့ဘာတော့မရက်ခြင်းဘူးနော်။မရက်ရဘူးဆိုတာတောင်မစဉ်းစားမိဘူး။မရက်ရပါဘူးမရက်ခြင်းလဲ။ဟုတ်လား။ဆက်ဖြစ်မှာပဲလေ။ဆက်ဖြစ်ပြီးတော့အဲ့ဒီဘောကလည်းပဲပါတော့မသေးခြင်းပဲနဲ့သေရမှာပဲဒီလိုသွားမှာပဲဟုတ်လား gain ထားတော့အဲ့လိုဆိုလို့ရှင်ဘုံဘုံတို့ဒီကနေ့တရားတော့နော်ကိုဘာဖြစ်ခြင်းတလေအဲ့ဒါဖြစ်ဖို့အတွက်ကိုတကယ်လုံနေသလားကိုဘာရခြင်းတလေအဲ့ဒါရဖို့အတွက်ကိုတကယ်ရှားနေသလားနော်ကိုဖြစ်ခြင်းတာရယ်ကိုလုံနေတာရယ်အကြောင်းအကျိုးကိုက်ရလားနော်ကိုရခြင်းတာရယ်ကိုရှားနေတာရယ်အကြောင်းအကျိုးကိုက်ရလားဒါပါပဲအဓိကပြောချင်တာလေးဟုတ်လားအဲ့ဒါကိုဒေသနာတော်လေးနဲ့ညှိပြီးတော့ဘုံဘုံတို့နော်စဉ်းစားတဲ့အရာလေးဖြစ်အောင်ပြောပါရစေနော်။ဒါကြောင့်မိမိတို့ကြိုးစားအထောက်ထားကြတဲ့နော်ဒါနသီလတမာရီပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတေကြောင့်ဘုရားတပည့်တော်တို့သည်မဉ္ဇဉ်ပုညံမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်းဓမ္မဒါနအလှရှင်တွေလည်းပဲနော်လိုင်းမော်ကနေတရားဒေသနာများကိုနာယူကြည်ညိုနေကြလိမ့်မယ်လို့ယုံကြည်ပါတယ်နော်အဲ့တော့အားလုံးကိုပြုထားတဲ့ကုသိုလ်ကောင်းမှုအစွန်းသူတို့ရဲ့အစွမ်းသက်တည်းကြောင့်နော်မညံဘုညံမျက်နှာပံကိုမျက်မှောက်ပြုပါစေလို့ဆုတောင်းကြမယ်နော်ကိုဖြစ်ချင်တာကိုရချင်တာလေးကိုနော်ပိုင်ပိုင်နိုင်နိုင်နော်အတီးပြုတ်လိုက်တဲ့သဘောမျိုးလေးလို့လည်းဆိုနိုင်မယ်ပေါ့နော်ဟုတ်လားပြီးတော့ဒီကုသိုလ်ကောင်းမှုအစွန်းသူတို့ရဲ့နော်အဖို့ဘာကကိုဒီမှာတော့နော်တကကြီးဦးဝင်းမြင့်တကမာကြီးဒေါ်ဝင်းဝင်းကြီးတဲ့သူကဒေါ်ဝင်းဝင်းကြီးကမရှိတော့နော်နောက်ထပ်မိဘတစုံဖြစ်တဲ့တကကြီးဦးဝင်းရွှေတကမာကြီးဒေါ်နွဲ့ကြီးဆိုတာလည်းဦးဝင်းရွှေကမရှိတော့ဟုတ်လားဒါတော့မရှိတဲ့မိဘတွေကိုရည်စူးရှိတဲ့မိဘတွေကိုအမှုထားပြီးတော့သူတို့ကနော်ဒီဓမ္မဒါနကောင်းမှုပြုကြတယ်နော်ဒါကြောင့်အာလုံးသောတတဝါတွေကိုအမျှဝေတဲ့နေရာမှာအထူးသဖြင့်မိဘဖိုးဘွားတွေနော်အသက်ထင်ရှားရှိမရှိဖြစ်တဲ့ဖိုးဘွားရွှေမျိုးမိဘတွေကိုအတိကရည်ရွယ်ပြီးတော့အမြတမ်းပြေးပြေးကြအလုံးညီညာညာလိုက်ဆိုကြမယ်အဲ့
အရှင်ဖေရာဖေရာတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအဆုစုတို့သည်မဲ့ညံဖို့ညံမျက်နှိပ်ပံကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစထား၍31ဘုံကျင်လီကုန်သောတတဝအနန္တတို့အားအညီအမျှတေဝေငှပါ၏အမျှရကြ၍ကိုစိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေ။